Mitkommen. This meeting is being recorded. Mami Sinya Alo Minglawashin, Kayatuka, Sigatuka, and Karukin, Pisum Javasi, Joya Lajado, Jahantang Amyani, Mami Say, the Nandu, the Nanda, Parmishin through a compound Lupia, Pibi Saya, Buddha Tekto, Nipiro, Dudia Pamakajo, the Namu Siaro, Doctor Ashin and the Gar, Joya Lavi, Pipado, Jow. Siaro Ji, Dilago, Tamari Gong, Pinago Nogo, Sing Maji, my Uche Pansinga, the Sayapin, Udon Jin Cha, Shiko Puzo, Garoja Waya, Dimia Yudisa, Shota, Panja, Badu Pia. Jenny, Dadan Naroni, the Tongaya, Chasa Chaguhi, Duro Waha, Goza, the Grey, Tongaya, she said, Yadu la san to ye. Crin he, Natang the Senna Kuhi. Dizem ala, Nasali, eh? Sunny nearing. Goze, don't jame yaw. Dini gaya, wait good in angle. No more dada, don't jame yusu, boozo, pi. Quinny, biba yan. Limia, yudis or shout up, banja, badi pia. No อรหังโตธัมมาสังโฆนะสังฆังทีนี้อัตตลายณตองอัตตลันตตุตะเทวเมตุฑังเอกันตเมยังภะคะวะตะวุฒิยังวิรติเสดวะนิอนาถปัญจิกัตตะอารามิ ญาติบุตรเสดวงเจ้าเนาะอนาถบินตรีเอเรียนဖြစ်တော့เสดวงเจ้าเนาะตาวุฒิမျိုးတော့မှာသရင်သုံးတော်မူတဲ့အခါကနာနာဝိရိစကမန္တိကြတဲ့900မြောက်လောက်ကတော့နိုင်ငံခြားသားပုံနာတို့ဒီနာနာဝိရိစကနာပြမနာနာဆိုရဲဟာဟုတ်နာနာဝိရိစကဆိုပါတိကိုနိုင်ငံခြားလို့ပြောတာအမှားလို့ပြန်လာပါနော် တိုင်းပြည်အသီးတရားတရားလာကြတဲ့ပုံနာတွေပင်စမတ္တန်ဤဗြဟ္မဏတတန်ဤပုံနာ900ပေါ့ပုံနာ900တဏျာရေပုံနာ900မဟုတ်ဘဲနဲ့အဲဒီတာဝတိပြည်တို့အင်္ဂါတိုင်းမကရာတိုင်းတို့ဝေသာလီပြည်တို့အဲ့လိုနောက်ဗာရာဏစီပြည်တို့အဲ့လိုပြည်တွေကနေပြီးတော့ပုံနာတွေကဒီတာဝတိပြည်ကိုရောက်လာတာပေါ့လေအဲဒီပုံနာ900ရောက်လာတဲ့ခါကျတော့ ရောက်လာတာကအကြောင်းရှိပါတယ်ကိနသီတေဝခရဏီနာပုံနာတွေမှာလည်သူတို့ပူဇော်ပွဲကြီးတွေဆိုတာရှိတယ်ရေပူဇော်ပွဲအဲ့ဒီရေပူဇော်ပွဲကာမမောအစည်းအဝေးပွဲအဲ့လိုမျိုးအကြောင်းကြောင့်ရောက်လာတဲ့အခါမှာတဲ့အထာကောတင်အဲ့တော့ပုံနာတွေကသူတို့မြတ်စွာဘုရားအကြောင်းကိုကြားထားတာခုနရှေ့မှာ၃နှစ်တုန်းကတော့ဘုရားရှင်ရဲ့ဂုဏ်တော်တွေကိုကြားထားတာပေါ့နော်ဒီတုတ်ကကြတော့ ယဟံဂေါရမတိအယဟံဂေါရမတိအမျိုးလေးပါတို့ဤစင်ကြယ်ခြင်းကိုပြညာဤဟောအဘယ်သူဒီယဟံဂေါရမနဲ့အတူစကားအရာနဲ့ပြန်ဆန်ပြောဆိုခြင်းကဆွမ်းနိုင်ပါဟန်ဒီအဲ့ဒီစကားနှစ်ခုပေါ့နော်ဒီတုတ်ရဲ့အဓိပ္ပာယ်အမျိုးလေးပါတို့ဤစင်ကြယ်ခြင်းတဲ့အမျိုးလေးပါဆိုတာခတိယမျိုးပြမနာမျိုးဝတ္တမျိုးသုဒ္ဓမျိုးအုတ်ချုပ်တဲ့လူတန်းစားရယ် ပညာတတ်လူတန်းစားရယ်စီပွားရေးလူတန်းစားရယ်အလုံသမားလူတန်းစားရယ်အဲ့ဒီမျိုးကိုမျိုးလင်းပါလို့ပြောတာပါဠိလိုကတော့ခတိယပြမနာဝတ္တသုတ္တလို့အဲ့လိုပြောပါတယ်အဲ့ဒီပုံကိုယ်တွေပေါ့အခုနပြောခဲ့တဲ့အမျိုးလေးပါပေါ့ပညာတတ်ပဲဖြစ်စေအုတ်ချုပ်သူပဲဖြစ်စေစီပွားရေးသမားပဲဖြစ်စေအလုံသမားပဲဖြစ်စေဘယ်လိုအတိုင်းအတာနဲ့စင်ကြယ်အောင်နေမလဲပေါ့ဘယ်သူဘယ်သူကပိုစင်ကြယ်အောင်လုပ်လို့ရလ
ာဖရာရဲ့တပည့်တွေကနားလည်ထားတာကတော့မိတို့သောပုဂ္ဂိုလ်ဖြစ်စေကံမူကာယကံဝစီကံမနောကံကာယကံ၃ပါးဝစီကံ၄ပါးမနောကံ၃ပါးဆင်ကြရင်
အတူတူပဲဘယ်သူကဘယ်သူမှမတားဘူးပေါ့နော်ဆင်ကျဲတဲ့လူကတားတယ်ဆိုတဲ့အိဗယ်ပေါ့အစင်တန်းနေနဲ့ပြောမယ်ဆိုရင်အဲယဟန္တာဖြစ်သွားရင်ပေါ့နော်အမျိုးလေးပါးလေးကဘယ်သူမှဆိုယဟန္တာဖြစ်သွားရင်ဆင်ကျဲတာပဲဘယ်သူကဘယ်သူတဲ့မြတ်တယ်ဆိုတာမရှိဘူးဘယ်သူကဘယ်သူတဲ့ရုပ်တယ်ဆိုတာမွေးဖွားခြင်းနဲ့မရှိဘူးဒါပေမဲ့ဗြဟ္မဏတွေကတော့ဗြဟ္မဏသည်အမြတ်ဆုံးခတ္တရသည်ဒုတိယအမြတ်ဆုံးတိသေးကြွယ်စီတတရားမြတ်ဆုံးအလုံးသမားစီအောက်ဆုံးဆိုပြီးတော့အဲ့လိုအမျိုး၄ပါးနဲ့ပတ်သက်ပြီးတော့သူတို့ဝါဒရှိတော့အဲ့ဒါက unequality ပေါ့မညီမျှခြင်းပေါ့မြတ်စွာဘုရားတော့ equality equality ဆိုအညီမျှခြင်းပေါ့လူသားအလုံးအတူတူပဲဆိုတာပေါ့အဘယ်သူဒီယဟန်ဂေါတမနဲ့အတူတူအဲ့ဒါမတူညီဘူးတူညီတယ်ဆိုတဲ့နေရာကိုဖြင်ပြိုင်ဖို့အဘယ်သူဒီယဟန်ဂေါတမနဲ့အတူဤစကားအရာနဲ့ပြိုင်ဆိုင်ပြောဆိုခြင်းကစွန့်နိုင်ပါသည်ခုနပုံနာဆရာကြီးတွေပေါ့နော်ယဟန်ဂေါတမနဲ့အတူတူစကားပြောပြိုင်ဆိုင်ပြောဆိုရမှာအဲ့ဒါနဲ့ပတ်သက်ပြီးတော့ဒီတော့ကဟောတာသူကအတ္တလာနာအမည်တော်လူလင်တာဝတိပြည်နဲ့နေတာဝတိပြည်ကအိမ်သူအိမ်သားပေါ့ခုနလူ900ကနိုင်ငံခြားသားပုံကိုယ်တွေလေနုပြိုဤဆန်ရှာပြီးတော့ဥကောင်းရှိရက်ရှုပ်အပြင်16နှစ်ရွယ်ရှိတိတ်နုတာပေါ့နော်16နှစ်ရွယ်နိဂံလူအဘိဓမ္မကျမ်းကေတုဗံအလင်္ကာကျမ်းအခရပပိဒသရာကျမ်းငါးခုမြောက်ဣရိယသာကျမ်းတို့ကဗေဒင်သုံးမူတစ်ဖက်ကမ်းလို့ရောက်ယူဆိုပညာတတ်ဆိုတဲ့အဓိပ္ပာယ်ပေါ့ဝေဒကျမ်းကိုတိုက်ဗျာကရုံးကျမ်းကိုတိုက်လောကယတနာကျမ်းမဟာပရိသလက္ခဏာကျမ်းနဲ့အကျွင်းမဲ့တက်မြောက်ယူအဖုန်းကြီးတွေလို့ဆိုပြီးတော့ဗိဒိကသုံးမူနှုတ်ငုံဆောင်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့ဒါကဗြဟ္မဏတွေဆိုတော့သူတို့ဗြဟ္မဏကျမ်းတွေမှာဗျာကရုံးကျမ်းတွေလောကယတနာကျမ်းတွေမဟာပရိသလက္ခဏာကျမ်းတွေကိုအကျွင်းမဲ့တက်တယ်သောနောထောပုံနာတော့ဤသို့အကြံဖြစ်ဒီအတ္တနာလူလင်သည်အတ္တလာယနာလူလင်သည်ဗတဝတိပြည်မှာနေတယ်နုပြိုတယ်ဆန်ရှာပြီးတော့ဥကောင်းရှိတယ်ရက်ချုပ်အပြင်အသက်16နှစ်ရွယ်ရှိတယ်ဆိုငယ်တယ်ပြောတာပေါ့ဘေးရင်သုံးပုံတက်တယ်ဆိုတာပညာတက်တယ်ပြောတာပေါ့အပြည့်စုံတက်ပြောတယ်တာမန်တက်ရုံမဟုတ်ဘူးအစ်ပတ်ဖြစ်တယ်ပေါ့မာစတာကြတယ်ပေါ့ထိုလူလင်သည်ယဟန်ဂေါတမနဲ့အတူစကားရာ၌ပြန်ဆိုင်ပြောဆိုရင်ဆွမ်းနိုင်ဤစကားရာ၌ဤစကားဆိုတာဘာကိုပြောရလဲဆိုတော့အမျိုးလေးပါတို့ဘယ်သူကမြတ်လဲဘယ်သူကနှိမ့်လဲစင်ကြယ်ခြင်းကိုပြည့်တဲ့အရာမှာပြန်ဆန်ပြောဆိုခြင်းကတတ်တယ်ဆွမ်းနိုင်ဤလို့သူနဲ့ပြောစင်ဆိုခြင်းတာအဲသူများကိုရှည်တန်းတွန်းပို့တာပေါ့အဲ့ဒီအတ္တလာနာကိုရှည်တန်းတွန်းပို့တာခုန50လူ900ထိုအခါထိုပုံနာတို့သည်တဲ့အတ္တနာလူလင်တော်ဆိုရှင်းကပ်ပြီးတော့အတ္တလာယနာအတ္တလာယနာလူလင်ကိုဒီလိုပြောတယ်အေးအတ္တလာယနာကြီးယဟန်ဂေါတမကြီးကတော့အမျိုးလေးပါတို့ရဲ့စင်ကြယ်ခြင်းကိုပြည့်ညတ်တယ်ကွာအမောင်အတ္တလာယနာသွားယဟန်ဂေါတမနဲ့အတူစကားရံနဲ့ပြန်ဆန်ပြောဆိုပါလောလို့ပြောဆိုတယ်ဖခင်နဲ့သွားပြီးစကားအပြန်ပြောခိုင်းတာဖခင်ခတိယသူတို့ကဖြစ်မလားလေအဲ့လိုပြောဆိုသည်ရှိသောအတ္တလာယနာလူလင်ဒီအဲ့ဒီပုံနာတွေကိုပြောတယ်အရှင်တို့တဲ့ယဟန်ဂေါတမကြီးတဘာဝကြကြပြောဆိုပြီးရှိသဘာဝကြကြပြောဆိုလို့ရှိစကားတော့ဒီမှာအဲ့လိုဘာသာပြန်ထားတာဒါဘာသာပြန်တယောက်ဖြစ်မှာပါဠိကတော့ဓမ္မဝါဒီလို့ရှိတာဓမ္မဆိုတဲ့စကားလုံးကိုသဘာဝကြကြလို့ဘာသာပြန်တာတမနောခုလူဘောဂရမောဓမ္မဝါဒီဓမ္မဝါဒီတော့သပနာဒုပရိမန္တိယဝန္တိဆိုတဲ့ပါဠိကိုသူကယံဂေါရမတိတဲ့သဘာဝကြကြပြောဆိုလို့ရှိအဲ့တော့ဓမ္မောဓမ္မဓမ္မန္တရဏကိစ္စာမှာဓမ္မဆိုတဲ့ပါဠိက14နဲ့ရှိတာ14ခုအနက်ရှိတယ်ဓမ္မဆိုတဲ့စကားလုံး is untranslated into any languages မြည်သည့်ဘာသာလို့ဆိုဓမ္မဆိုတဲ့ဘာသာစကားကိုဘာမှဘာသာမပြန်လဲပြန်ရင်ကဘာမဖြစ်နိုင်ဘူးပေါ့နော်အဲ့ဒါဓမ္မကိုဓမ္မအတိုင်းပဲထားဆိုပြီးတော့ဒီနေရာမှာတော့သဘာဝကြကြပြောဆိုလို့ရှိလို့ဘာသာပြန်တယ်တဘာဝကြကြပြောဆိုလို့ရှိသူတွေပြန်ဆန်ပြောဆိုရင်ခရင်မကုန်ကြီးတဘာဝအပေါ်မှာမူတည်ပြီးတော့ပြောဆိုတဲ့မြတ်စွာဘုရားကိုမလွယ်ဘူးတဲ့ပြန်ဖို့ရအရှင်တို့ဒီယံဂေါတမနဲ့အတူဤစကားအရာ၌ပြန်ဆန်ပြောဆိုရင်မစွမ်းနိုင်ပါဘူးတဲ့ဒါရှင်းရှင်းလေးပဲပြောထားတာတော်တော်ရိုးသားတဲ့သဘောပေါ့နော်တော်တော်16နှစ်ပဲဒီအဲ့ဒီအချိန်မှာမြတ်စွာဘုရား35နှစ်မှာကလောက်တော့တာဝတိပြည်ကိုရောက်နေပြီအခုကသတင်းသုံးနေပြီဆိုတော့မြတ်စွာဘုရားကရာဇဂိုပြည်မှာ36နှစ်4ဝါလောက်ဆိုတယ်အဲ့မှာ40လောက်ကျော်နေတဲ့နေတာဝတိပြည်ကိုနောက်မှရောက်ကြွလာတာမြတ်စွာဘုရားဇေရွန်ကျောင်းလှူတာဆိုလို့ရှိရင်နောက်ကျတော်တော်လေးနောက်ကျလိမ့်မယ်ထင်တယ်ဘာကြောင့်လဲ
တာဝတိပြည်နဲ့ရာဇဂိုပြည်ကိုတော်တော်ဝေးတယ်မိုင်ပေါင်း200 300လောက်ရှိတဲ့အခါအဲသူက6မိုင်10မိုင်မှာတကြောင်ဆောက်တယ်ဟိုပေါ့ဇေယျလိုဟာမျိုးပေါ့တန်ငါတွေကြွလာပါဆိုတော့အဲ့ဒီမိုင်ရာနဲ့ရှိပြီးကိုဇေယျတစ်ဆောင်ဆောက်နေရမှာပဲတော်တော်နဲ့တာဝတိပြည်ကိုမရောက်နိုင်တော့အနည်းဆုံးတော့40 50လောက်ပါတာဝတိပြည်ကိုကြွလာပုံပေါ်ပါတယ်အခုကတာဝတိပြည်မှာဖြစ်တဲ့ဇာလန်းဆိုတော့သူက16နှစ်ကိုကအသက်50ဂေါရမမြတ်စွာဘုရားအဲ့လောက်တော့ကွာတယ်လေအသက်ကစတတ်တာချင်းတူရင်တော့မှအကျွန်ုပ်ဒီရန်ကုန်မှာသူစကားပြန်ပြန်ပြောဆိုနေမစွမ်းနိုင်ဘူးလို့ပြောပြီးသားမင်းအောင်ဟိုပုံကိုယ်တွေကလည်းအမောင်အသရဏဤရန်ကုန်မှာဒီအမျိုးလေးပါဒါကြီးပဲထပ်ထပ်ပြောတော့သုံးကပြောတယ်ပေါ့နော်နှစ်ကြိမ်မြောက်လဲအသရဏလူလူဒီထပုံနာတို့ကိုရန်ကုန်မှာသဘာဝကြကြပြောဆိုရင်ငါမပြောနိုင်ဘူးပြောတယ်သုံးကြိမ်မြောက်အထိပြောတယ်အဲ့မှာနောက်ဆုံးကျတော့သူကဘာပြောလဲရန်ကုန်မှာနဲ့သူစကားဤစကားနဲ့ပြန်ပြန်ပြောဆိုပါလောအမောင်အသရဏဒီနော်ပရဗိုက်အစီအစဉ်ဘေရင်ကိုလည်းကျင့်ဆောင်တည်ယူပြီးပါပြီအမောင်အတ္တလာနာသည်စစ်မထိုးပဲချုံနီးမျိုးမရှုံးပါစေလင်မင်းဟိုစစ်မတက်ရသေးဘူးမြားကုန်တယ်ဆိုတဲ့ဟာကိုအဲ့လိုပြောတာနော်အဲ့တော့သူတို့ကအပိစံဘဂဝန္တဝဆလိနကမိတ္တမိသူကဘာပြောမာဘုံအတ္တလာယံတော့အယုဒ္ဓပရာဇိတံပရာဇိအတ္တလာနာဆိုတဲ့ကောင်လေးဟာတဲ့အာယုဒ္ဓပရာဇိတာစစ်မတက်ရသေးပဲနဲ့ရှုံးနေတယ်ရှုံးခြင်းမျိုးတော့မဖြစ်တကယ်ရှင်ပြန်တိုက်ပွဲဝင်ပြီးတော့ရှုံးတာတမျိုးပေါ့အခုကရှင်မလောင်မဖြစ်ပြန်ရသေးဘူးပြန်ရှုံးမှကြီးပဲလုပ်နေတယ်ကွာဆိုပြီးတော့အမောင်အတ္တလာနာသည်စစ်မထိုးပဲရှုံးနည်းမျိုးဖြစ်မရှုံးပါစေလင်းပြောဆိုကြကုန်လူတွေအများကြီးတိုက်တွန်းနေရတယ်သူသွားမှာပြည်ကြီးတဲ့လူတွေတိုက်တွန်းနေမှာတော့ဟိုမှာငယ်တဲ့လူ16နှစ်သားလေးရသွားမှာတကယ်တော့မတရားဘူးပေါ့နော်သူမနိုင်ဘူးဆိုတာကိုပြန်မှာဘယ်တော့ကြောက်လိုက်မလဲကြောက်လို့တုံမှာပေါ့အဲ့ဒါအတင်းသွားခိုင်းတော့သူကသွားတော့မှာအဲ့တော့သူပြောဤတို့ပြောဆိုသူကြည့်တော့အတ္တနာလူရင်းဒီထိုပုံနာတို့ကိုပြန်ပြောတယ်အရှင်တို့တဲ့ယဟန်ဂေါရမတိသဘာဝကြကြပြောဆိုလို့ရှိသဘာဝကြကြပြောဆိုလို့ရှိသူတို့ကိုပြန်ဆိုင်ပြီးပြောဆိုရင်အလွန်ခင်းတယ်အရှင်တို့ဒီယဟန်ဂေါရမနဲ့အတူဤစကားရတယ်ပြန်ဆိုင်ပြောဆိုရင်မစွမ်းနိုင်ပါဘူးအကျွန်ုပ်ကပြောတော့လေခမည်းတော်မရဘူးဆိုကြည့်ပဲတို့ဖြစ်တော့ကြောင့်ကျွန်ုပ်ဒီတင်တို့ရဲ့စကားပြန်သွားပါတော့ဟာဟောသူကသွားချင်လို့သွားမှာအတင်းတက်လို့သွားမှာသွားပြီပါနော်ထိုအခါတဲ့အတ္တနာလူလူဒီများစွာသောပုံနာအပေါင်းတို့နဲ့အတူမြတ်စွာဘုရားထံသို့ရှင်းကပြီးတော့မြတ်စွာဘုရားနဲ့အတူဝမ်းမြောက်ဝမ်းသာပြောဆိုရောက်သွားမြန်တယ်နော်ဝမ်းမြောက်ဝမ်းသာအမတ်တရပြောဆိုပြီးတဲ့နောက်တော့အတင်းလျော်ရန်နဲ့ထိုင်ကစကားပြောတယ်ပေါ့နော်အဲ့ဒီမှာသူပြောပြီပြောမယ့်စကားပြောပြီအရှင်ဂေါရမအဲ့ပုံနာမျိုးတိတာလည်းမြတ်ဤဟောသူတို့ကအမြတ်ပေါ့နော်အရှာအမျိုးတိရုပ်ဤသူတို့ကမြတ်ပြီခြေနဲ့တူရုပ်သွားတာပုံနာမျိုးတိတာလည်းဖြူစင်ဤအရှာအမျိုးတိမဲကြီးဤပုံနာတို့တိတာလည်းစင်ကြယ်ဤသုံးမျိုးရှိပါရင်နော်မြတ်တာရဲ့ဖြူစင်တာရဲ့စင်ကြယ်တာရဲ့ပုံနာမဟုတ်သူတို့ဒီမစင်ကြယ်ပုံနာတို့ဒီသားလင်မြမာဤตาအရင်လို့ဖြစ်ကုန်ဤตาရင်းစွာရင်းနေရตาပေါ့နော်တကယ်မွေးပါခရင်းမပေါက်ဖွားဆိုများပြီးမွေးတော့လည်းပဲပါဇက်ကနေမွေးတာမြမာမပေါက်ဖွားလာကုန်ဤမြမာဖန်ဆင်းထားသူတို့ဖြစ်ကုန်ဤအဲ့မာတွေအများကြီးနော်မြမာဤအမွေခံလို့ဖြစ်ကုန်ဤဟောအဲ့ဒါပြောကြတယ်ဒါသူတို့ရဲ့ဝါဒပုံနာတွေကဒီလိုပြောဆိုနေကြတယ်ဤပုံနာတို့ပြောဆိုတာအရှင်ဂေါရမအဖယ်သို့ဆိုလိုပါသနည်းတဲ့ဖယောက်သွားဒုက္ခပေးတယ်အဲ့ဘယ်လိုထင်တော့လဲသူ့အတူယူတာကိစ္စမရှိဘူးဖယောက်ကဘယ်လိုထင်တော့ဆိုတော့ငါတော့အဲ့လိုမထင်ဘူးပါတော့သာပြောလိုက်ရင်တော့အဲ့ဒါသူနဲ့ဆန့်ကျင်ပဲဖြစ်သွားပြီလေတော့ဖယောက်လည်းခက်တာပဲတရားဟောရုံနဲ့မကအောင်ဒီလိုမျိုးကလန်ကဆန်တွေရှိတယ်ပြီးတော့သူ့နောက်မှာလူက900လောက်ရှိနေအဲ့တော့မြတ်စွာဘုရားလည်းပြောရပါတော့အဒီမှာပြောတဲ့ဟာတွေကသေချာမှတ်ထားကြည့်နံပါတ်1ဘာလဲပြောတော့ဆိုတော့ biological standpoint နဲ့ပြောတာပေါ့သူတို့ကပြောတာဟောပုံနာမျိုးတိတာမြတ်တာဆိုတာကိစ္စမျိုးမြတ်တယ်ဖြူစင်တယ်စင်ကြယ်တယ်ဒါဗြမာကြီးရဲ့ตาရင်ဖြစ်တယ်ဗြမာရဲ့ပါးစပ်ကပေါက်ွားတယ်ဗြမာကပေါက်ွားလာတယ်ဗြမာဖန်ဆင်းထားသူလို့ဖြစ်တယ်ဗြမာတို့ရဲ့အမွေခံတယ်လို့သူကပြောတာပေါ့နော်အဲ့တော့သူကနံပါတ်1မြတ်စွာဘုရားအတ္တလာယနာရေတဲ့ပုံနာတွေမှာဥဒုလာသူဒါပုံနာအမျိုးသမီးတွေပြောတာ
ကိုယ်ဝန်ဆောင်သူအမျိုးသမီးတွေကိုပြောတာတားဖွားနိုင်သူအမျိုးသမီးတွေပြောတာနှုတ်တိုင်နေသူပုံနှင်းမတော့ကိုမြင်ရကုန်တယ်မဟုတ်တော့လက်တွေ့ပြောတာနော်ထိုပုံနာတို့သည်တဲ့ပုံနှင်းမတော့ရေအင်္ဂါဇတ်မှဖြစ်ကြကုန်လျက်ပုံနာမျိုးသီသာနဲ့မြတ်တယ်ရုပ်ပုံနာမျိုးသီသာနဲ့ဖြူစင်တယ်ပုံနာပုံစံနဲ့စင်ကြယ်တယ်ပုံနာတို့သည်မြမမင်းရဲ့ตาရင်ဖြစ်တယ်ဂရင်းမှပေါက်ဖွားတယ်ဂျမာမှပေါက်ဖွားတယ်ဂျမာဖန်ဆင်းလောက်လို့ဖြစ်တယ်ဂျမာရဲ့အမွေခံတယ်လို့မင်းတို့ဆိုကြတာမဟုတ်လားတဲ့ဆက်သွားတော့ biological argument ပေါ့နော်တကယ်တော့မဟုတ်ပါဘူးပါဇက်ကမွေးတာမဟုတ်ပါဘူးပုံမှန်တိုင်းပါပဲလို့မြတ်စွာဘုရားပြောတာဒါဆိုလို့ရှိရင်သိပ္ပံတိကြားတယ်ပေါ့နော်သိပ္ပံတိကြားဖြေဆိုတာဒါ biological argument လို့ပြောတာပေါ့အင်္ဂလိပ်လိုတော့ဥဒ္ဓရာသူကိုယ်ဝန်ဆောင်သူသားဖွားနိုင်သူ note တိုက်သူပုံနေမှတယ်တခြားပုံနာမဟုတ်တဲ့လူအမျိုးသမီးတွေအတူတူပဲလေအဲ့ဒါကိုပြောချင်တာအဲ့တဲ့ခါကျတော့အရှင်ဂေါရမဤသို့ပင်ဆိုစေကမူပုံနာတို့ခါဤရန်၌ပုံနာတို့သည်မြတ်တယ်အရှားမျိုးသည်ရုပ်တယ်ဥပမာအဲ့အဲ့လိုမျိုးကုနာသူတို့ပြောတဲ့ဟာပဲဆွဲထားပါတယ်ဖရားတိရှက်သူမငင်းနိုင်တော့ဘူးဒါလက်တွေ့ပဲနော်တိရှက်ပြီးတော့နှိရှက်ကအတ္တလန္တထိုးရာကိုအသင်ပဲဆိုဖတ်တယ်သူကဒီလိုပြောတော့လည်းမလျှော့ဘူးဒီတိုင်းပဲယောပြည်ကမ္ဘောဇပြည်နဲ့အခြားအစွန်ဖျားကြတော့နယ်တို့နိုင်ယောဆိုတာဥစဉ်တို့မြန်မာပြည်ကမကွေးတန်းယောတော့မဟုတ်ဘူးနော်ယောနကဆိုတဲ့တိုင်းပြည်နဲ့ကမ္ဘောဇပြည်နဲ့အခြားအစွန်ဖျားကြတော့နယ်တို့နိုင်အရှင်မျိုးမာစတာမျိုးပေါ့နော်ဘော့စ်ပေါ့ကျွန်မျိုးဒါအလုသမားပေါ့ slave လို့ပြောတာပေါ့နှစ်မျိုးသာရှိကုန်ကြီးတဲ့အလုသမားနဲ့အလုရှင်တထင်းနဲ့စင်ရတာဒါပဲရှိတယ်အရှင်မျိုးဖြစ်တဲ့ကျွန်တော်ဖြစ်ကုန်ကြီးကျွန်မျိုးဖြစ်ကုန်လည်းအရှင်ဖြစ်ပြန်ယူတင်ကြားပူးတယ်မဟုတ်လားလို့ပြောတယ်ဟုတ်တယ်လူ့ဘဝကြီးမှာစီးပွားရေးလုပ်တဲ့လူဆိုဒီလိုကကုမ္ပဏီပိုင်ရှင်ဒီလိုကအလုပ်သမားဒါပဲရှိတာပဲပေါ့နော် master and slave ပေါ့အဲ့လိုပြောတာပေါ့စာထဲမှာတော့အဲ့လိုနှစ်မျိုးလည်းရှိပါလေခင်ဗျာပုံနာလည်းပုံနာတွေရတာမြတ်တယ်ပုံနာတွေရဖြူစင်တယ်ဟလာအဲ့လိုမျိုးပြောတာဘလို့ပါလဲတဲ့မင်းအဲ့လိုပြောတဲ့အထောက်ထားကပဲဒီတဲ့အကိုကပဲဒီအာကိုကပဲဒီအထောက်ထားပဲဒီအဲ့ဆိုမင်းတို့ကမြတ်တဲ့အကြောင်းမင်းတို့ကဖြူစင်တဲ့အကြောင်းမင်းတို့ကပါဇက်ကဖွားတဲ့အကြောင်းမင်းတို့အမျိုးမြတ်တဲ့အကြောင်းရဲ့အာကိုကဘယ်မှာရှိရလဲအထောက်ထားကဘယ်မှာရှိရလဲလို့မေးလိုက်တယ်ဆိုတော့ဟုတ်ပါလေတဲ့ဒီတိုင်းပဲကျွန်တော်တို့လက်ခံပါလေတဲ့ထောက်ထားမရှိလဲသူတို့အယူမချော့ပါဘူးအာကိုမရှိလဲအကိုကမရှိလဲမချော့ပါဘူးလို့ပြောရတာဒုတိယချက်တတိယချက်က400အတ္တလန္တထိုးရာကိုသင်ပဲသို့မှတ်သည်မင်းမျိုးဒီသာအတ္တတတ်မှုမပေးဒီကိုယူမှုကာမတို့နဲ့မာယောစွာခြင်းမှုအဲ့ဒါအမျိုး၄ပါးပဲပြောပါဆိုတော့ဒီမှာတော့မင်းမျိုးပုံနာမျိုးအဲ၅ပါးဒီသာမလုံဘူးပဲပြောပါဆိုတော့သူကရေးတာအတ္တတတ်မှုရဲ့မပေးတာယူတာကာမဂုဏ်တို့မှာမာယောစွာခြင်းနဲ့မဟုတ်မမှန်တာပြောဆိုတဲ့ဂုံချောစကားကိုဆိုတဲ့ကျန်းထန်းတဲ့စကားကိုပြောဆိုတယ်အကျိုးမဖြစ်တဲ့စကားကိုဆိုတယ်သူတစ်ပါးစီးစိမ်တွေကိုမတရားသဖြင့်ရယူလိုတယ်သူတစ်ပါးစီးစိမ်တွေကိုပျက်စီးရန်ကြံစည်နေတဲ့အယူတွေမှားနေတယ်ဆိုရင်တဲ့ရှင်ဘုရင်မျိုးစီဖြစ်စီပုံနာမျိုးစီဖြစ်စီအဲ့ဒါတထေးမျိုးစီဖြစ်စီစင်ရံသားမျိုးစီဖြစ်စီသေပြီးဒီမှာနောက်မှာမကောင်းသောလာရဖြူဖျက်ကြဖြစ်တော့အပေငယ်သူကြောက်ရောက်ရတော့တဲ့ပုံနာမျိုးကတော့မကြောက်ရောက်ဘူးလားတခြားအမျိုးတွေသာကြာရောက်မှာလားတဲ့အဲ့လိုမျိုးအခုနဲ့လို့ပြောတဲ့မကောင်းတဲ့ဟာတွေပေါ့ဒါဒုစရိုက်ဆယ်ပါပေါ့သတိရပြင်အကုသလကမ္မဝဒရာဆယ်ပါမကောင်းတဲ့ဘက်ကနေလုံးလို့ရှိရင်ဒါဘာလို့မဆိုပဲလေသဘာဝတရားရဲ့တန်ဆက်ခြင်းကိုခံရမှာပဲမို့လားအဲ့ဒါကိုဘုရားသခင်ထောက်ပြတယ်ဒါတော့ ethical standing point ပေါ့ကိုကျင့်သိက္ခာစုတော်နေပြီးတော့ပြောပြတာဒါကိုကျင့်သိက္ခာပြက်ပြားရင်လူတရားကိုတတ်တယ်ပြမနာကပဲတတ်တာထောင်းတာ၅နှစ်ဆို၅နှစ်ပေါ့ခရိယာပဲတတ်တတ်ချမ်းသာတဲ့လူကပဲတတ်တတ်ဆင်းရဲတဲ့လူကသူရဲ့ပြည့်တယ်နဲ့ပါမှာပဲလေဒါဒီဘဝမှာပြောတာပါတန်တရာမှာလည်းကုဏတိုင်းပဲပေါ့အဲ့ဒါပြောတဲ့ခါကျတော့မင်းကအထောက်ထားပါတော့တဲ့အဲ့လိုပြောတော့ तू ပြောစရာမရှိဘူးအဲ့တော့မြတ်စွာဘုရားဒါဒုတိယအချက်နဲ့တတိယအချက်နဲ့ပြောတယ်သရုပ်ဓာတ်ချက်ကအရှင်ဂေါတမဤသို့ဖြစ်ရင်မသိမှာတဲ့ရှင်ဂေါရမမင်းမျိုးတည်တဲ့အသက်ကိုတတ်မှုမပေးဒီကိုယူမှုကာမဂုဏ်တိုင်းမှန်းစွာကြင့်မှုမဟုတ်မှမှန်ပြောဆိုမှုခုံကျော်စကားကိုပြောဆိုတဲ့ကျန်းတဲ့စကားကိုပြောဆိုတဲ့အကျိုးမရှိတာတိမ်ဖြစ်တာစီးစိမ်နေသူတစ်ပါးစီးစိမ်လို့မကောင်းကြံတဲ့
အဲ့လိုဆိုလို့ချင်းအပဲကြောက်ရောက်မှာပါပဲတဲ့ဖယ်မျိုးမဆိုပုံနှမ်းမျိုးလည်းကြောက်ရောက်မှာပဲကုံစံမျိုးလည်းကြောက်မှာပဲတဲ့သူစင်းရမျိုးလည်းကြောက်မှာပဲနော်အဲ့လိုဆိုရင်အရှင်ကောင်းတော်မအလုံးစုံအမျိုးလေးပါတို့ပြအသက်သက်ကြပါကုန်မူမပေးတာကိုယူကြပါကုန်မူစသည်ပေါ့နော်ဘာဖြစ်မလို့ဆိုတော့အဲ့လိုဆိုလို့ချင်းမင်းတို့ကသူတို့ဘာတက်ကိုပုံနှမ်းမျိုးသာမြတ်တယ်အရှာမျိုးရုပ်တယ်ပုံနှမ်းမျိုးသာစင်ကြယ်တယ်ဆိုတဲ့ဟာဘာတော့ ਨੇ ဘာအာကိုးနဲ့ပြောနေရလို့ဘာထောက်ထားနဲ့ပြောနေရလို့မြတ်စွာဘုရားပြောတယ်အရှင်ဂေါတမဤသို့ဆိုစေကမူတဲ့နော်အရှင်ဂေါတမဤသို့ဆိုစေကမူမြည်ဤသို့ပင်ဆိုစေကမူပုံနှမ်းတို့ကဤယာ၌ပုံနှမ်းမျိုးသာမြတ်တယ်လို့ပဲယူဆနေပါတယ်အရှာမျိုးသည်ယုံညံ့တယ်လို့ပဲယူဆနေပါတယ်ပြတ်မဲ့ဆိုတော့ဒီလိုပြောလဲလက်မခံဘူးတိတိနဲ့သူကနေနေအောင်အရှင်ကိုဆောင်းတယ်လို့နှုတ်ခတ်တယ်ဆိုတဲ့အတိုင်းပဲသူလည်းနားလည်တာပဲပညာတတ်ပဲဒါပေမဲ့မရဘူးဒီတိုင်းပဲမှတ်ထားတယ်။နောက်တစ်ခါအတ္တလာယနာထိုးရောအသင်ဘယ်လိုမှတ်စနေတဲ့ပုံနှမ်းမြုပ်တိတလည်းအတ္တသရှင်မှရှင်ဂုဏပြောင်းမြန်ပါပဲဒီ405အပိုက်ကဂုဏဟိုဟာသူများတက်ကိုမတက်ဘူးပေါ့သူများဥစ္စာကိုမယူဘူးကာမဂုဏမှာမှားရတာမကြီးလိင်ညာမပြောဘူးဂုံကျော်စကားကိုမပြောဆိုဘူးကျန်းထက်တဲ့စကားကိုမပြောစင်ဘူးအကျိုးမရှိတဲ့စကားကိုမပြောဆိုဘူးသူတို့ဘာစည်းစိမ်လို့မတရားချေချွတ်မကြံစီဘူးသူတို့ဘာစည်းစိမ်ပျက်စီးရန်စိတ်ထားမရှိဘူးမှားရုံနဲ့အယူအဆမရှိဘူးဆိုရင်ဒီဘဝကနေတည်ပြီးတော့ကောင်းသောလာရနတ်ပြည်လောကသို့ကပ်ရောက်ရသလိုမင်းမျိုးဒီမကပ်ရောက်ရသလိုကုံတန်မျိုးဒီမကပ်ရောက်ရသလိုသူစင်းမျိုးဒီမကပ်ရောက်ရသလိုတဲ့ဆိုလိုတာဒါကောင်းတဲ့လုပ်ငန်းတွေပဲဒုစရိုက်မဟုတ်ဘူးသူစရိုက်စရာသူစရိုက်တရား10ပါးတတိယပြင်ကုသလကမ္မပရတရား10ပါးကောင်းတဲ့တရားတွေကိုလုပ်လို့စေဘယ်သူကနေပြီးတော့ဟိုမကောင်းတဲ့နေရာကိုမရောက်ဘဲရှိမှာအောင်ကောင်းတဲ့နေရာကိုရောက်မှာပေါ့တရားပြောရင်နော်အဲ့တော့အရှင်ဂေါတမအဲ့မှန်ပါတယ်အရှင်ဂေါတမရဲ့စကားမှန်ပါတယ်တဲ့ဘယ်သူပဲဖြစ်ဖြစ်ပေါ့မင်းမျိုးပဲဖြစ်ဖြစ်ဒီမှာသူပြောထားတာကအဲ့လိုပဲသူစရိုက်ထိုစကားဒီမှန်ပါပြီမင်းမျိုးဖြစ်တော့လဲသူတသက်ရှင်နာအစတိပေါ့10မျိုးပေါ့နော်ဒါတည်ပြီးသားမို့လို့ခြောင်ကျင်လို့ရှိရင်ခန္ဓာကိုယ်ပျက်စီးသည့်တည်ပြီးမှနောက်မှာကောင်းသောလာရနတ်ရောက်တော့ဆိုကပ်ရောက်နိုင်ရပါ යි မင်းမျိုးလည်းကပ်ရောက်နိုင်တယ်တကြွယ်မျိုးလည်းကပ်ရောက်နိုင်တယ်ပုံနှမ်းမျိုးလည်းကပ်ရောက်နိုင်တယ်စင်ရသားမျိုးလည်းကပ်ရောက်နိုင်တယ်အဲ့လိုဆိုရင်ဒီလိုအတူတူဖြစ်နေပါလေကနေဘာကိစ္စနဲ့ဇမာရီစီတန်ပုံနှမ်းမျိုးစီတန်လည်းမြတ်ကြီးတခြားမျိုးစီမမြတ်ဘူးလို့ပြောရတာလေလို့မြတ်စွာဘုရားပြောတယ်ပြောတဲ့ခါကျတော့လေ तू ဟာဟုတ်တယ်အဲ့လိုဖြစ်တော့လည်းပဲပုံနှမ်းမျိုးစီတာမြတ်တယ်လို့သူတို့ယူတော့မှာပဲလို့ပြောတယ်ကော။အဲ့တော့မြတ်စွာဘုရားနောက်တစ်ခါကတမျိုးထပ်ပြီးတော့မိမ့်မြန်တယ်။အခုဆို၅မျိုးလောက်ပြီးသွားပြီ။နောက်တစ်ခါအတ္တလာနာ၄၆ကထိုးရာကိုအတင်ပဲသို့မှတ်လီပုံနှမ်းမျိုးစီတာနဲ့အမိသောအယံ၌ယံကင်းသောကြောင့်ကြောင်းကြကင်းသောမေတ္တာစိတ်ကိုပွားများရန်ဆွမ်းနိုင်လီသလော။၄၆ကနော်။သဘောတော့မေတ္တာပို့တာပေါ့။ရှိရတဲ့နေကြသောကဘာသူကဘာသာတတ္တဝါများတို့သည်ကျမ်းမာကြပါစေချမ်းသာကြပါစေအနောက်ရတောင်ရမြောက်ရထောင်၄ခုအရာအထက်ရအောက်ရနဲ့နေသောပုဂ္ဂိုလ်သည်ယံကင်းကြပါစေကြောင်းကြကင်းကြပါစေမေတ္တာစိတ်ထားထားတာပုံနှမ်းမျိုးတည်တယ်ထားနိုင်တာလားဆွမ်းနိုင်တာလားခတ္တရမျိုးကမဆွမ်းနိုင်ဘူးလားမထားနိုင်ဘူးလားသကြွယ်မျိုးကမထားနိုင်ဘူးလားမဆွမ်းနိုင်ဘူးလားစိဉ္ဇာမျိုးကမဆွမ်းနိုင်ဘူးလားအဲ့တော့မေတ္တာစိတ်ကအတူတူပဲအဲ့ဒီနေရာမှာဒီခေတ်မှာပြောရင်ဗုဒ္ဓဘာသာမေတ္တာရယ်ခရိယံမေတ္တာရယ်ဟိန္ဒူမေတ္တာရယ်မွတ်စလင်မေတ္တာရယ်တချို့ကဘယ်သူမေတ္တာပို့လဲဆိုပြီးလိုက်လိုက်မေးနေရရှိသေးတယ်ဘယ်သူမေတ္တာပဲဖြစ်ဖြစ်မေတ္တာစစ်ဖို့ရလို့လေတော့မေတ္တာစင့်ရင်အားလုံးအတူတူပဲလေအဲ့ဒါမှာဒါဗုဒ္ဓဘာသာမေတ္တာဆိုတာလည်းမရှိပါဘူးဆိုတော့အဲ့ဒါကိုဗုဒ္ဓဘာသာမေတ္တာပို့ခြင်းသေးရဗုဒ္ဓဘာသာလည်းတခါတည်းကြာအဲ့လိုမလုပ်ဘူးအဲ့ဒါဆိုရင်ဒါသဘာဝမကြောက်ဘူးဘုသူမေတ္တာပဲဖြစ်ဖြစ်မေတ္တာစိတ်ဆိုတဲ့သဘောတရားကိုနားလဲရင်ပေါ့နော်အဲမေတ္တာတွေကလည်းတကယ်လေးတော့အများကြီးဟောဒီဇာမေတ္တာနောဒီဇာမေတ္တာနောက်မေတ္တာတစ်ခုကိုပို့ဖို့အရေးကလေရှေ့မှာပုပ္ပဝါကဆိုတာတွေလည်းရှိသေးတယ်ဟိုဥစဉ်လို့တဏ္မာကတော့မေတ္တာပို့နေကြတာပါပဲလေပို့နေတဲ့ခါကျတော့ကြဲကြဲလောင်လောင်နဲ့ပေါ့လေနားထောင်လို့လည်းကောင်းပါလေကောင်းပါလေအဲ့လိုပို့တာဘယ်လိုဖြစ်ဖြစ်ကောင်းပါလေတကယ်မေတ္တာအစစ်ကိုရောက်သွားနိုင်တယ်ပေါ့မေတ္တာဟ
ဟိုအပ္ပနာတိရောက်တဲ့မေတ္တာမျိုးတွေလည်းဖြစ်သွားနိုင်တာပေါ့မေတ္တာတော့ပို့နေရမှာပဲစိတ်ပန်သည်ဖြစ်စေစိတ်မပန်သည်ဖြစ်စေဘုံညာပုတ်ခိုင်းလို့ဖြစ်စေနားလည်းဖြစ်စေနားမလည်းဖြစ်စေပိတ္တာပို့တာပို့ပို့ရင်နဲ့ပို့ရင်နဲ့အဲတဖြည်းဖြည်းမေတ္တာအစင့်မြင့်လာလိမ့်မယ်မေတ္တာကတခါတည်းကကြလို့ရှိရင်မေတ္တာပို့ရင်နဲ့ရှင်သန်လို့တအဲ့လိုမျိုးတွေလည်းရှိရယ်ဆက်ထားအော်လို့အော်မေတ္တာမငြိမ်တဲ့မေတ္တာပေါ့နော်ရက်စမီလို့မေတ္တာမျိုးတပြေးပြေးနဲ့ငြိမ်သက်တဲ့မေတ္တာကအပ္ပနာတော့ဇန်တိရောက်တဲ့မေတ္တာမျိုးကြီးရောက်တော်နိုင်မယ်။အဲကြရင်တော့တော်တော်ကောင်းသားပြီပေါ့နော်။အဲ့လိုပွားများအောင်စွမ်းနိုင်သေးတော့မင်းမျိုးစီမစွမ်းနိုင်ဘူးလားဆိုတော့ဒီလိုပြောရလဲသူကနားလဲတာပဲခုနအသက်လိုက်လာ။မေးတယ်မေးတဲ့ခါကျတော့ရှင်ဂေါတမဤသို့ကမဖြစ်သင့်ပါ။မင်းမျိုးတည်လဲပို့နိုင်ပါလေ။ပုံနှမ်းမျိုးတည်လဲပို့နိုင်ပါလေ။ကုံနှမ်းမျိုးတည်လဲပို့နိုင်ပါလေ။စင်ရဲသားမျိုးတည်လဲပို့နိုင်ပါလေ။အဲ့တော့ဒီဟာသူတို့ကသာဒီ၄မျိုးနဲ့သတ်မှတ်ထားလို့ဦးဇင်းတို့နားလည်လိုက်ရမှာတစ်ကမ္ဘာလုံးအတိုင်းအတာနဲ့နားလည်လိုက်ကြည့်ပါဒီလိုမျိုးပြောနေဒီကတော့ဟိန္ဒူတွေကယူဆတဲ့အမျိုး၄ပါးပေါ့နော်ဦးဇင်းတို့ကလူမျိုးကတစ်မျိုးတည်းပဲရှိတာပဲလေအလုံးဒီအတူတကွနေထိုင်တဲ့ပုံကိုယ်တွေပေါ့အလုံးဟာလူသားတွေပဲလေလူသားရဲ့စိတ်ကိုပဲမွေးရမှာပေါ့နော်အမေရိကန်ရောက်သွားလို့ရှိရင်စီတီဇင်ဖြစ်သွားလို့ရှိရင်မြန်မာလူမျိုးလည်းမရှိတော့ဘူး PDD လူမျိုးလည်းမရှိချာအမေရိကန်ဆိုတဲ့စိတ်ရောက်သွားသလိုပေါ့နော်အဲ့လိုဖြစ်သွားအောင်စိတ်ကိုမွေးရမှာပေါ့နိုင်ငံကောင်းဆောင်နေတယ်အဲ့လိုမျိုးစိတ်ကိုဖြစ်အောင်မေတ္တာလည်းအဲ့လိုအတူတူပဲလို့မြတ်စွာဘုရားပြောခြင်းလားအဲ့လိုဆိုရင်သူကတူရဲဆိုတာသိပါလေခင်တဲ့အစွဲပေါ့နော်ပုံနာလည်းပုံနာလို့အာခိုးကပဲပါနေအထောက်ထားကအဖယ်နည်းကိုမေးတော်မူကြီးဟောဒါမေတ္တာနဲ့ပတ်သက်လို့လည်းပဲအတူတူပဲလို့ပြောတာဒါဆိုရင်တော့စိတ်ပိုင်းဆိုင်ရာချူတော်အောင်ပြောတာပေါ့နော်နောက်တစ်မျိုးဆက်ပြောတယ်အတ္တလန္နာထိုရာကိုသင်ပေသောမှတ်ထင်သည်ပုံနှမ်းမျိုးတည်တာလည်းခြေတွန်းဆက်ပြာကိုယူပြီးတော့မြစ်တို့သွားကမြူညစ်ကြီးကိုမျောရန်ဆွမ်းနိုင်တယ်လို့ဒါကြီးကကလေးပွေကိုမျိုးလို့ဖြစ်နေတယ်အဲဆက်ပြာကဲကိုယူပြီးတော့မြစ်ကိုသွားပြီးတော့ရေရှိုးမယ်ဆိုရင်အဲ့ဒါကြီးကတော့ပြောင်းပါပဲဆက်ပြကဲကောင်းလို့ရှိရင်ဟုတ်တယ်မလားပုံနှမ်းမျိုးဆက်ပြကဲတိုက်လဲဒီဆက်ပြကဲဒီမျိုးစားဆိုကြီးပြောင်းပါပဲဒါပေမဲ့ဒီကဘာလို့ဒီနေရာမှာထည့်ထားရလဲလို့စဉ်းစားမိရကြပါလိမ့်မယ်ဒါကြီးကဘာမှသိခဲ့တဲ့မိကွန်းလည်းအဖြစ်တော့မဟုတ်ဘူးသို့တော့ပြောချင်းအကြောင်းကသူတို့ကပုံသူတို့ရဲ့အယူဆကခင်ဃာမြစ်ထဲကိုသွားပြီးတော့ရေချိုးရင်အဲ့ဒါကိလေသာတွေပါပြောင်းတယ်ဆိုတဲ့ဟာမျိုးယူဆလို့မလို့ဒီဟာထိုင်ပြောတာအခါပြန်ကြရင်တန်အမတ်တွေပါတချို့အမတ်တွေရတယ်အင်္ဂါမြေကိုယူပြီးတော့အမေရိကန်မှာအိန္ဒိယတန်ဝင်တွေရှိမှာပေါ့အင်္ဂလန်မှာလည်းရှိမှာပေါ့အဲ့လိုတွေတော့မှတခါဒီအင်္ဂါမြေကိုတောက်မှသူတို့ကလည်းအဲဟိုပါပေါ့ဂျိုးပြူရေဆိုတာမျိုးပေါ့ရန်ကုန်သူတွေကအလုပ်တလို့အဲ့လိုမျိုးသူတို့ကလည်းအင်္ဂါမြေကိုအချွတ်မြတ်ထားတာတကယ်တမ်းကျဦးဇင်းတို့အင်္ဂါမြေတဲ့ကိုရောက်ဖို့မြင်မှုကြမှာပါစိတ်ပေါ်တော့ဒီရေရေပါ H2O ပါပဲဘာမှမဟုတ်ပါဘူးဒါပေမဲ့အဲ့ဒါလိုရှိတယ်အစွဲလန်းရှိလို့မို့လို့ဒီဆက်ပြာကိုယူပြီးမြစ်သို့သွားကမြူအညစ်အကြေးကိုမျောရန်ဆွမ်းနိုင်တော်လို့မေးလိုက်တာဘယ်သူပဲဖြစ်ဖြစ်ဆက်ပြာကောင်းလို့ရတော့ဗျာရေကောင်းလို့ရတော့ကြီးတွန်းနိုင်တဲ့လူကပြောင်ပါပဲလေမင်းမျိုးမဆွမ်းနိုင်တော့ကုံတဲ့မျိုးမဆွမ်းနိုင်တော့သူစင်းရဲမျိုးကမဆွမ်းနိုင်တော့လို့မေးတယ်အစင်နဲ့မခွဲပါနဲ့လို့ပြောချင်တာ equality ပေါ့နော်ညီညွတ်ဘာပေါ့လူတယောက်ရဲ့ဂုံတိတ်ခါကိုမြင့်တင်တာညီညွတ်မှုပဲအထင်မသေးပဲနဲ့တယောက်နဲ့တယောက်ဆွမ်းနိုင်တယ်ပေါ့ကိုကျင်တရားမြင့်မားလို့ရှိရင်အတူတူဆွမ်းနိုင်တယ်လို့ပြောချင်တာအရှင်ဂေါတမဤသူကမဖြစ်သင့်ပါသူကလည်းအဖြေတော့သိပြီးသားအရှင်ဂေါတမမင်းမျိုးစီလည်းဂျေတွန်းဆက်ပြောက်ကိုယူပြီးမြစ်တို့သွားကမြူညီကြီးကိုပြောရင်ဆွမ်းနိုင်ရပါ၏ပုံနှမ်းမျိုးစီလည်းဆွမ်းနိုင်ရပါ၏ကုံတဲ့မျိုးစီလည်းဆွမ်းနိုင်ရပါ၏သူစင်းရဲမျိုးစီလည်းဆွမ်းနိုင်ရပါ၏အရှင်ဂေါတမအလုံးစုံသောအမျိုးလေးပါတို့ပင်ခြေတွန်းဆက်ပြာကိုယူ၍မြစ်တို့တော်ကမြူညွခြေကိုမျောရန်ဆွမ်းနိုင်ကြပါကုန်၏ဟုတယောက်တယ်။ကဲဒီလိုဖြစ်တယ်ဆိုရင်အမျိုးမြတ်တယ်ဆိုတာရပါလေပေါ့။ဘယ်အထောက်ထားလဲ။အာဂုကပါလေ။ဘာအာဂုနဲ့မိုက်နေရတယ်ပေါ့။ဘာအာဂုနဲ့ဒီလိုယူနေရလဲလို့သူ့ကိုမေးတာ။တကယ်တမ်းကျတော့ဒါကြီးကဟိုပေါ့တအားပညာတတ်တဲ့လူစချက်ဆရာကြီးဒါကြီးကတိတိနဲ့ဆက်ပြောနေအရှင်တော့ကုန်တယ်သို့တော်လည်းပဲဘုဇူတာဖြစ်တော့ဆက်မှတ်ထားမှာပေါ့နော်ဒါသူတို့အစွဲပေါ့အစွဲလားဆိုတော့သိကြောက်ဖို့ကောင်းတယ်အဲဒီဦးဇင်းတို့ဒီနေရာမှာလဲအဲဒီတန်ခါတန်ခါကိစ္စမျိုးဆိုတော့အဲ့ဒါပဲဟိုတန်ခါမှဒီတန်ခါမှ
ဆိုတော့ဦးဇင်ဟိုတနေ့ကဖုန်းကြီးတစ်ပါးရေးရစာကိုတိတ်သဘောကြတယ်အဲဖုန်းကြီးတစ်ပါးကိုမေးတာပေါ့အာဟိုဖုန်းကြီးနေကဝင်းကြီးတွေနဲ့ပတ်စံမကင်ဘူးဘာဘူးညာဘူးပေါ့နော်အဲ့လိုတွေတအားနဲ့ဟို online ကိုတက်နေတာအဲ့ဖုန်းကြီးတစ်ပါးနာမည်ကြီးတဲ့ဖုန်းကြီးအရှင်ဘုရား online မတက်ဘူးလားဆိုတော့သူက onlineတက်ဖို့ရ line တိတ်မကောင်းလို့မတက်ပါဘူးတဲ့အဲ့ဆရာကပြောတယ်ဒါပေမဲ့အဲ့ဒါကိုကြိုက်တာမဟုတ်ဘူးအဲ့ဆရာတော့ပြောအဲ့လိုဆိုရင်အရှင်မရရောအာဝီနီလေးအကြောင်းလေးပါလေမလွင့်ဘူးလားပေါ့သူပြောသူ့ပါတဲ့အဲ့ဆရာတော်ကပေါ့နော်ဦးစင်းတငယ်ချင်းပါပဲအရင်တုန်းကတကယ်ဝီနီထိုးတဲ့အကြောင်းခဏမစီးရတဲ့အကြောင်းထီမဆောင်တဲ့အကြောင်းမှနေလာတာတဲ့ဘုန်းကြီးချင်းမြင်တယ်ဆိုလို့ရှိရင်လည်းပဲချွေချင်းတိုက်ပေါ့နော်ဘုန်းကြီးချင်းမြင်တယ်ဆိုတော့တခြားဘုန်းကြီးဘုန်းကြီးတို့မဆက်ဆံရင်အတူမစားကြဘူးတခြားဘုန်းကြီးကဘုန်းကြီးမစစ်ဘူးအတူတော့ဟိုပါပေါ့မရင်တောင်လို့ထင်ခဲ့တယ်တဲ့ငငယ်ကသူကအဲ့ဘုန်းကြီးကအဲ့ဆရာတော်ကဦးစင်းတငယ်ချင်းကဘုန်းကြီးတူရလို့မထင်ဘူးတူရလို့မထင်ဘူးဘုန်းကြီးကကွာအဲ့လိုဖြစ်တာလူတွေကမသိရလို့ပို့ဆိုးတာပေါ့အခုကြတော့သူကသူ့တမားလည်းရောက်လာရောက်လာတဲ့ခါကျတော့ဆရာတော်ဘုရားကြီးတွေဖူးရတယ်သူ့တမားဆရာတော်ဘုရားကြီးတွေအဲဥမာဘုံမဆရာတော်ကြီးဆိုကြည့်ပါလားမမနာဥက္ကရာဆရာတော်ကြီးပဲမနေ့ကအင်းဩစတြေးလျရောက်တင်ကန်းတော်မယုံဘူးအဲဒီရင်စီးတဲ့တင်ကန်းမယုံဦးဇင်းတော်ကလည်းတင်ကန်းမယုံရင်ဝင်းနေတဲ့ကဘုံနဲ့ဖမ်းမလို့လို့စီးရမလို့လို့အဲ့လိုထင်နေတာဟိုပါပေါ့တင်ကန်းယုံမှလည်းကြီးညိုခြင်းတဲ့သဘောလေးပေါ့ဒါပေမဲ့မယုံပါဘူးသူတတိုင်းကြီးပဲသွားတာအဲ့လိုပဲတချို့ဘုန်းကြီးတွေဆိုအဲ့အိမ်မွေဖို့ပါအောင်တဲ့ -36 ရှိတယ်အကရီနာနိုင်ငံမှာအဲ့မှာမဝတ်တဲ့ဘုန်းကြီးပြန်တော့မယုံမဲရှိတာပဲနော်အခုတော့လည်း -36 နဲ့ရောက်တာကနေဒါနိုင်ငံမှာအဲ့တော့အဲ့လိုမျိုးအစွဲကိုပြောချင်တာအဲ့ကတော့အဲ့ဘုန်းကြီးကဘာဖြစ်လို့ဆိုတော့အခုကြတော့တဲ့ဒီဆရာတော်တန်ဃာတော်တွေအကုန်လုံးပေါ့လေတန်ဃာတော်တန်ဂစ္ဆာမျိုးကိုကောင်းကောင်းသဘောပေါက်တဲ့အခါမှာတန်ဃာတော်တွေကစိတ်ထားတွေကောင်းမလားသာသနာအကျိုးကိုမျှော်လင့်မလားဆိုပြီးတွေ့ပြီးတော့အဲ့လိုစိတ်မထင်တော့ဘူးပြောင်းသွားပြီးတယ်နောက်ပြီးတော့ပုထုဇဉ်ဆိုတာလည်းလေတဲ့ကနေ့ဝင်းကြီးမလေးစားရင်တော့မှလက်ပြန်လေးစားခြင်းစိတ်ပေါ်ရင်ပေါ်လာမှာပါတဲ့ကနေ့တရားမကျင့်ရင်တော့မှလက်ပြန်တရားကျင့်ရင်ကျင့်မှာကနေ့ပုထုဇဉ်ဖြစ်တော့လက်ပြန်ရဟန္တာဖြစ်ရင်ဖြစ်မှာတဲ့အဲ့ဒီဝင်းကြီးလေးစားရဲဆိုတဲ့ဘုန်းကြီးတွေလွှင့်နေတဲ့ကိုတော်တွေလည်းတခါတည်းလူထွက်ပြီးတော့မိမထားယူတာတွေတွေ့နေတော့တဲ့သူကတော်တော်အားနာဖို့ကောင်းတယ်ပေါ့သူအဲ့လိုမပြောချင်တော့ဘူးဝင်းကြီးအကြောင်းတွေဟိုတအားကြီးနဲ့ပေါ့နော်လူတွေအထင်မြင်သူ့ကိုတော့အထင်မြင်ကြီးပါစေကျန်တဲ့ဘုန်းကြီးတွေအထင်မြင်သေးပါစေဆိုတဲ့ငါတို့ gain မတော်တယ်သူ gain မတော်ဘူးဆိုတော့အတွေ့အမျိုးတွေကိုမရောက်စိတ်ကြခွဲကြတာမဖြစ်စေခြင်းဘူးလို့ဆိုတော့အခုဒီတရားနာဒီခုနဒီတုတ်ကိုပြောနေတာအစွဲလမ်းရှိရင်ဦးဇင်းတို့ကမတူဘူးထင်တာလူအားလုံးကအတူတူပဲလို့မြတ်စွာဘုရားဟောတာဒီဥစ္စာ equality နော်မြူညီကြီးကိုပြောခြင်းကဆွမ်းနိုင်တယ်တဲ့ဆင်းရဲတာလည်းဆွမ်းနိုင်တာပဲအဲခုနတထေးလည်းဆွမ်းနိုင်တာပဲပုံနာလည်းစွမ်းနိုင်တာပဲခတိရလည်းစွမ်းနိုင်တာပါပဲတဲ့ဒီအဲ့လိုဆိုရင်အဲ့လိုစွမ်းနိုင်မှလည်းကဲနဲ့ဘာဖြစ်လို့ပုံနာသီတာမြတ်တယ်တခြားလူကရုပ်တယ်ပုံနာသီတာဖြူစင်တယ်တခြားလူကမဖြူစင်ဘူးလို့ပုံနာသီတာမြမာရဲ့ပါးစပ်ကထွက်တယ်ဖွားတယ်တခြားလူတွေကတခြားနေရာဖွားတယ်လို့ပြောရတာလေတဲ့အဲ့တော့ဤသို့ပင်ဆိုစေကမူဤရန်၌ပုံနာတို့ကပုံနာမျိုးသီတာမြတ်ဤအခြားမျိုးသီရုပ်ဤဓမ္မကြီးမွေကပြေကောဤတို့သာဤရမှတ်တယ်မှာကောဤလေအခုလဲဖရားဟောနေရလဲသူမချော်ဘူးနော်ဟုတ်ပြီနောက်တကနံပါတ်၄ရက်ရှိအတ္တလယနာထိုးရာကိုအတင်ပဲလို့မှတ်တယ်သည်ရေမြေကိုအစိုးရသောဥထိန်၌ပြည့်စုံသောမင်းသည်ဤရ၌ဇံအမျိုးမျိုးရှိသောယောက်ျားတရားကိုစည်းဝေးเสียရဤအချင်းတို့လာကြကုန်တော့မင်းမျိုးပုံနာမျိုးမျိုးစားမျိုးတို့သည်မိပုခုံကိုယူ၍နော်အခုကအဆင်းမြင့်တဲ့လူတွေပေါ့ဗျာမင်းမျိုးရဲ့ပုံနာမျိုးရဲ့မျိုးစားတွေဆိုတော့အဆင်းမြင့်တာအရာရှိတွေပေါ့မိဘကုံယူ၍ကျွန်းသာအင်းချင်းသာထင်းချူသာစံတကူသာဗရုံမာသာတစ်သားတွေမဟုတ်လားကျွန်းသားလည်းတစ်သားအင်းချင်းသာထင်းချူသာစံတကူသာဗရုံမာသာကိုမိဖြစ်စေကြကုန်တော့မိထွန်းမှာမိမွေးမှာပေါ့ဗျာမိဖြစ်တော့မိကမပူဘူးလားခံရဖြစ်သွားပြီတေဇောတက်ကိုထင်းစွာပြုကြကုန်တော့အချင်းတို့လာကြကုန်တော့ဘုဘကအမျိုးရုပ်တွေဒွန်းဆန္ဒမျိုးမုတ်ဆိုးမျိုးတံငါမျိုးနှီးသမားမျိုးယထာလုံသမားမျိုးပမ်းမိုက်သွုံမျိုးပမ်းမိုက်သွုံဆိုတာအီအီကျုံတဲ့လူကိုပြောတာအခုတော့စီပင်သာယာပေါ့ပမ်းမိုက်သွုံမျိုးဖြစ်တော်သူတို့သည်မိဘခုံကိုယူ၍ခွေးစခြင်းဝက်စခြင်းစိုးရိမ်စခြင်းကျက်စုသားထင်းမကောင်းတဲ့ထင်းနေတဲ့မိချုံမှာပေါ့မိကိုဖြစ်စေကြကုန်တော့တစ်သားပေါ့နော်ဒီမှာ
ကျက်စုသားတွေကိုပဲမိထွန်းထွန်းအင်းညင်းသားကျွန်းသားသင်္ကျူသားစန္ဒကူသားဗရမသားကိုပဲမိထွန်းထွန်းမိကိုဖြစ်စေကြကုန်တော့တေဇောတက်ကိုဖြစ်စေကြကုန်တော့စီဝေးမယ်ပေါ့လေလူတွေကမိဖြစ်အောင်လုပ်ကြမယ်ပေါ့ဗျာအတ္တလိုင်းနဲ့ထိုအရာ၌သင်သည်ဘယ်သို့မှတ်ထင်သည်မင်းမျိုးပုံနာမျိုးမျိုးစားမျိုးတို့သည်မိပုဂ္ဂိုလ်ကိုယူပြီးတော့အဲဒီကုဏအသားကောင်းတွေကိုတေဇောတက်ဖြစ်စေတယ်ဟိုဘက်ကဒွန်းဆန္ဒပြိုးတွေကြတော့အသားဆိုးတွေကိုယူပြီးတော့မိဖြစ်စေတယ်မီးတော့အကုန်လုံးပြန်ထိုးမီးသည်အရှင်အလျံအစင်းအလင်းအယောင်လင်းမရှိလေတော့เนาะအားလုံးကမီးဆိုတော့မီးပဲဖြစ်တာပဲဟုတ်တယ်မလားမီးကအတူတူပဲပေါ့နော်ဘယ်ရနေပဲဖြစ်တယ်မီးဖြစ်ဖြစ်ထိုးမီးသည်ဖြင့်လည်းမင်းနဲ့ဆိုင်ရာကိစ္စအရာကိုပြခြင်းကမစွမ်းနိုင်နေတော့ဘေးတော်မူကြီးဒါကလက်တွေ့ပြတာเนาะစိတ်ပန်ကြီးကြပဲအရှင်ဂေါတမဤတော့ကမဖြစ်တင်မှာဘယ်လူပဲဘာထင်းကိုပဲချိုးချိုးအရှင်နှမ်းမြင့်တဲ့လူကနေပြီးတော့အင်းညင်းသားကျွန်းသားအင်းညင်းသားထင်းယူသားဆန္ဒကုသားဗြဟ္မသားနဲ့မိဘပဲဖြစ်စီတေဇောတက်ကိုဖြစ်စီဒီပဲဖြစ်စီအလျံစင်းအယောင်လင်းရှိသည့်ဖြစ်သည်အခုနောက်လိုဒွန်းဆန္ဒမျိုးမုံဆိုးတငါနဲ့ဤသမယထာလို့ပန်းမိုက်သွန်မျိုးတွေကမိပုဂ္ဂိုလ်ယူပြီးတော့မိချိုးဒီပဲဖြစ်စီမိဟာအလျံတောက်တာပဲလောင်တာပဲပူတာပဲပေါ့နော်အဲ့လိုမျိုးဖြစ်တယ်အဲ့လိုဖြစ်တဲ့အခါကျတော့ဒီနှစ်ခုဘလို့ထင်တယ်တဲ့အဲ့လိုပြောတဲ့အခါကျတော့အတူတူပါပဲပေါ့သူကလည်းအဲ့လိုပြောတယ်အရှင်ဂေါတမဤသို့မဖြစ်သင့်မှာအရှင်ဂေါတမမင်းမျိုးပုံနာမျိုးပုံနာမျိုးတကြွယ်မျိုးသူ့မိဘကုံယူပြီးတော့ကျွန်းအင်ချင်းထင်းချူဆန္ဒကုဘရမသားကိုမိဖြစ်စေတေဇောတက်ကိုဖြစ်စေအဲ့ဒီမိဟာအလျံစင်းအယောင်လင်းရှိသည့်ရှိမယ်ပေါ့နော်အဲ့ဒီမိဖြစ်နေမိနစ်ဆိုင်ကိစ္စတွေကိုပြုစွမ်းနိုင်မယ်ခမင်းဆက်မလားရင်းနှိုးတယ်မလားမိဘထိုးမလားအဲ့လိုပဲဒွန်းဆန္ဒမျိုးမုံဆိုးတငါမျိုးဤသမားမျိုးယထာလောသမားမျိုးပတ်မိုက်သွန်မျိုးဘင်ကျုံမျိုးလိုရည်တယ်။မိဘခုံခွေးစချင်းဝတ်စချင်းစိုးရစချင်းကျက်စုသားချင်းမျိုးဖြစ်စီတေသောတက်ကိုဖြစ်စီထိုမီးသည်လဲခုနဟိုလူတွေထွန်းတဲ့မီးမမဟုတ်ဘူး။အရှံအစင်းအလျံအစင်းအယောင်လင်းချီသည်ဖြစ်ရပါ၏။ထိုမီးဖြင့်လဲမီးနဲ့ဆိုင်ရာကိစ္စအရာရာကိုပြုလုပ်နိုင်စွာရှိရပါ၏။ရှင်ကတော့မှအလုံးစုံသောမိတွေအယောင်လေးရှိရအတူတူပဲပေါ့မိတွေအလုံးစုံသောမိနစ်မင်းမိနစ်ဆိုင်ကိစ္စကိုစွန့်နိုင်ပါ၏အဲ့လိုဖြစ်ကြတာများဗျာခမရတို့ပုံနာမျိုးတည်တာမြတ်ဤတခြားလူမျိုးမမြတ်ခမရတခြားလူမျိုးကရုပ်တယ်ပုံနာမျိုးကဖြူစင်းတယ်တခြားလူမျိုးကမဲညစ်တယ်ပုံနာမျိုးတည်တာစင်ကြယ်တယ်ပုံနာမဟုတ်သူမစင်ကြယ်ဘူးပုံနာတည်တာမြမာရဲ့တာရင်ဖြစ်တယ်ဆိုဘာလို့ပြောနေရတာလဲတဲ့ဖြူစင်းတယ်အဲ့လိုထင်လို့ပုံနာဆိုရင်တော့စာတတ်မှာပဲပုံနာဆိုရင်တော့အသားဖွင့်မှာပဲလို့ထင်တယ်။အိန္ဒိယပြည်မှာရှောင်းနေနေတော့အသားမဲတဲ့ကလမကြီးတွေမြင်ဒါပုံနာမျိုးမဟုတ်ဘူး။အောက်တန်းစားမျိုးထင်တယ်ကိုယ်စိတ်တည်း။ဘယ်ဟုတ်မှလဲသူကဗြဟ္မဏမျိုးဟာခမရတော်တော်မဲတာပဲပေါ့နော်။အဲ့ကျမဩဗြဟ္မဏလည်းဟိုကတောင်ပိုင်းသားတွေကမဲတာများတော့ဩဗြဟ္မဏလည်းမဲတာပဲဆိုတော့အဲ့ကျမလက်တွေ့တွေ့သွား။စာရဲဖတ်တော်တော့ဒီသူတို့ရေးထားတဲ့အတိုင်းပဲပုံနာမျိုးဆိုတော်တော်ကြီးကိုဟိုကဖြစ်တယ်ထင်နေတာ။တကယ်တော့မဟုတ်ဘူး။မဲတာဖြူတာလည်းမဟုတ်ဘူးအဲ့လိုမျိုးတကယ်ပုံနှမ်းမျိုးလည်းအခုခေတ်လည်းမဲနေတာပါပဲမဲတဲ့လူတွေကျဖွေးတဲ့လူတွေရှိမှာပေါ့နော်ဖွေးတဲ့လူများပုံတော့ပေါ်တယ်အဲ့တော့အေဂေါရမအားလည်းအဲ့လိုပြောတယ်ဒီလိုဖြစ်လေသူခုနအယူဆယူဘာကြောင့်အဲ့လိုအယူဆယူလဲပေါ့သူကသူကဟွာပြစ်နေရရင်ထဲမှာဒီရရစွဲနေရဦးဇင်းတို့အာဖရိကသားတွေဆိုလို့ချင်းသိရမလားမဲတာအကုန်လုံးဒီပါမဲတယ်နောက်ပြီးတော့အဲ့စပင်တွေကအတွင်းထဲဒီစိုက်ပြီးတော့လိတ်ပြီးတော့ကောက်တက်နေအောင်တော့မှအသားဖွေးလိုက်ရင်တော့မှအဲ့ဒီအာဖရိကသားတွေကစပင်ပေါက်တာတွေတည်တယ်မှာစပင်လေးကအဲ့တအားနဲ့ကိုကဖြစ်နေတယ်ဂျင်းပါသွားတာပေါ့နော်အဲ့တော့ဒီကောက်နေအဲ့လိုဖြစ်သွားတယ်အဲ့ဒါကြောင့်မို့လို့ဒီလူတွေကလည်းပဲဒီယာကြီးကညာနဲ့ထောင်နဲ့ရှိပြီးဆွဲလာတယ်အဆွေကြီးပြီးတော့ဒီယာ test တွေမှာပါတယ်ဒီယမနာတွေ test တွေပါတော့ပို့ပြီးတော့ဒီယာကဒီရာရှိတာပြဿနာရှိရဲ့ဒီမှာဒါကြောင့်ဗုဒ္ဓဘာသာလည်း꽌ရတာဒီအိန္ဒိယပြည်မှာသူတို့ကဒီရာကိုဆွဲနေဗျာဆရာမဟုတ်ပါဘူး equality ဆိုတော့ဘယ်လိုလုပ်ကြိုက်တော့မအောင်ဝါဒနှစ်ခုသွားတူဝါဒနှစ်ခုကဒါဟို yes ဒီက no သွားလောက်တဲ့ခါကျတော့ဒီဝါဒကိုသူအင်အားကောင်းတဲ့အချိန်မလန်နိုင်ပဲနဲ့အင်အားသူတို့လည်းကောင်းလာရောကိုဗုဒ္ဓဘာသာကိုအကုန်လုံးဘေးကိုတွန်းထုတ်ပြတဲ့ခါကျတော့အဲ့ဒါဥစဉ်တို့မြန်မာပြည်တို့ဒီဟိုတို့ထိုင်းတို့ရောက်သွားတာပေါ့သူအိန္ဒိယပြည်ကျတော့နည်းနည်းပဲရှိတော့တာပေါ့အခုဆိုရင်ဦးဇင်းတို့ဒီနိုင်ငံခြားမှာနေတဲ့လူတွေအိန္ဒိယမှာရှိတဲ့လူအနည်းစုအသာအဲ့ဗုဒ္ဓဂာနယ်မြေတွေကိုပြန်ပြီးတော့ဒါမသွားဘူးဆိုလို့ရှိရင်
အဲ့နေရာလေဘာမှကိုဒီလောက်ကြီးကြီးတော့အမတ်တရနေရာတွေဖြစ်လာမှာမဟုတ်ဘူးတမန်ဝင်နေရာတွေဖြစ်လာမှာမဟုတ်ဘူးတဲ့နော်အတ္တလာနာထိုးရာကိုတင်ပေတော့မှတ်ထင်သည်လေးရကိုကမင်းမျိုးစီ၎င်းပုံနာမျိုးသူတို့သမီးနဲ့ပေါင်းဖော်ရာကြီးဒါနော်မင်းမျိုးနဲ့ပုံနာမျိုးရကြတာပေါ့နော်ထိုးသူတို့ပေါင်းဖော်ခြင်းကိုအစွဲပြေးသားလေးဖြစ်ဖြစ်မွေးမယ်သမီးလေးဖြစ်မွေးမယ်ထိုးမင်းမျိုးသူတို့သားနဲ့ပုံနာမျိုးသူတို့သမီးတို့အမဒါအမေဖေမတူဘူးပေါ့နော်အမျိုးကသားဒီအမင်းနဲ့လည်းတူတယ်အဖနဲ့လည်းတူတယ်ဘာလို့ဆိုတော့အမေဖေမင်းသားဟူ၍လည်းကောင်းဆိုသင့်တယ်ပုံနာဟူ၍လည်းကောင်းဆိုသင့်တယ်မဟုတ်လားဟုတ်ပါလေတဲ့နော်ဆိုသင့်ပါလေတဲ့ကဲဒီလိုထောက်ခံတာပဲလေအတ္တနဲ့ထိုးအရာကိုသင်ပဲဆိုမှတ်ထင်သည်ဆိုသင့်ပါလေလို့ချက်တယ်ပေါ့နော်ကျိုးအဲ့ဒါဆိုလို့ရှိရင်နောက်တစ်ခါအလားတူပဲမြင်းမနဲ့မီးမဆက်လာမပေါ့နော်ဆက်လို့ရှိရင်မွေးလာတယ်မွေးလာလို့ရှိရင်အဲ့ဒီမွေးလာတဲ့အကောင်လေးကအမိနဲ့လည်းတူတယ်အဖနဲ့လည်းတူတယ်ဒါတရဝဘက်ကိုလည်းပြောပြတယ်မြင်းဟွေလည်းကောင်ဆိုသင့်တယ်မီးဟွေလည်းကောင်ဆိုသင့်တယ်ပေါ့အဲ့တော့ဂေါရမအညာကအဲ့ဒါလိုဖြစ်ပါ ਈ ဒါလေးရောဤအဲ့ဒါလိုဤထူးခြားမှုကိုမြင်ရပါ ਈ ဤရှိကနှစ်မျိုးတည်းသူတို့သားတို့ဤတစုံတစ်ခုထူးခြားမှုမမြင်ပါလို့ခြောက်တယ်အတ္တလာနာထိုးရာအတင်ပဲသို့မှတ်ထင်သည်ဤလောကနဲ့တဝန်းနဲ့ပေါက်သောညီကိုနှစ်ယောက်ဒီထိပြီးသွားပြီဒါတက္ကန္နပေါ့နော်မြတ်စွာဘုရားနောက်တစ်မျိုးပေါ်လာတယ်အတ္တလာနာအခုပြောခဲ့တဲ့ဟာတွေက equality ကိုပြောတာပေါ့နော်ရိုးရိုးဒီတာမန်လူနားလဲတဲ့ဟာပြောတာနောက်တစ်ခုအစင်းတစ်ခုမြင်ပြီးတော့ဒီဟာပြောတော့မှာအတ္တလာနာထိုးရာကိုအတင်ပဲသို့မှတ်ထင်သည်ဤလောကနဲ့တဝန်းနဲ့ပေါက်သောညီကိုနှစ်ယောက်လိုရှိတယ်ညီကိုအရင်ဖြစ်တယ်ပေါ့တယောက်သောသူကဝေဒကျမ်းကိုတရစေတိုက်ပုံနာရဲ့ဗေဒင်ကျမ်းကိုတတ်တယ်ပြောတာဝေဒကျမ်းကိုဆောင်ထားဤတယောက်သောသူကဝေဒကျမ်းကိုမတရစေမတတ်ဘူးဝေဒကျမ်းကိုမဆောင်တတ်တာစာမတတ်တဲ့လူနဲ့တတ်တဲ့လူပေါ့ဗေမနစာမတတ်တဲ့လူနဲ့တတ်တဲ့လူဤတယောက်သောသူတို့ရင်အဘယ်သူကပုံနာတို့စီတေသူအကျိုးငါကျွေးတော့ကုတ်ပြီးထမင်းစွန့်တုတ်တဲ့ထမင်းကိုပြောတာပေါ့နော်ဒါမှမဟုတ်မင်္ဂလာထမင်းမင်္ဂလာဆောင်တဲ့ကထမင်းရစ်ပူစော်တဲ့ကအတာလှူတဲ့ကထမင်းပေါ့အဲ့တော့နာယေးသမင်းတာယေးသမင်းမြန်မာလိုနားလည်အောင်ပြောရင်နာယေးမှာကျွေးတဲ့သမင်းတာယေးမှာကျွေးတဲ့သမင်းအလူမှာကျွေးတဲ့သမင်းဧည့်တွေအကျိုးဧည့်တွေကိုကျွေးတဲ့သမင်းအဲ့လို၄မျိုးပေါ့နော်ပြုတ်တော့သမင်းတို့ကိုချေဦးဆိုတာကျွေးဖို့ကဘုသူ့ကိုအရင်ကျွေးမှာတော့အဲ့ဘေဒင်တတ်တဲ့လူဘေဒင်ဆောင်တဲ့လူကိုအရင်ကျွေးမယ်တဲ့အဲ့လိုပြောတယ်ကျွေးကုန်ရာကြီးအရှင်ဂေါတမထိုစကားစီမှာဘေဒင်အကျန်းကိုတရစတတ်သောဝိရဇန်ကိုမဆောင်တတ်သူအောင်ကျွေးခြင်းဒီဘယ်မှာအကျိုးများပါနေအဲ့တော့ဒီမှာလည်းကြည့်လူရတန်းတဲ့ကောင်ဘေးရင်သုံးပုံဆောင်တဲ့လူမှသူကကျွေးမှာဘေးရင်မဆောင်တဲ့လူကိုမကျွေးဘူးဆိုတော့သူကဘာဖြစ်လို့လဲဘေးရင်ဆောင်တဲ့လူကိုကျွေးမှာပို့ပြီးတော့ကုသိုလ်ရတယ်ဘေးရင်မတတ်တဲ့လူကိုကျွေးရင်ကုသိုလ်မရအောင်လုပ်တယ်အဲ့ဒီလိုပဲဦးဇင်းတို့ဘုန်းကြီးနေကြီးညိုတဲ့ခါမှာလဲအဲဒီဘုန်းကြီးကစာတတ်တယ်ဒီဘုန်းကြီးကမတတ်ဘူးဆိုတော့အတွေ့မျိုးမတွေ့နဲ့ဒီဘုန်းကြီးကတီးပြီးတော့တချို့ဆရာတော်ရေးတယ်မို့လားဘာကြီးတွေညာကြီးတွေဖြစ်သမျှဘွဲတွေအကုန်တန်းစီရေးပြီးတော့မှာဒီဘုန်းကြီးနေကြည်ညိုတာပုံမြတ်တယ်လို့ဆိုတာအဲ့လိုမဟုတ်ဘူးခုနကဘုန်းကြီးပြောတယ်ပဲဝင်းကြီးတို့တဲ့ဘုန်းကြီးကလည်းထပြီးတော့အင်တော်ပြုတ်ခြင်းပြုတ်နေတာကွာလေဝင်းကြီးမထုတ်တဲ့ဘုန်းကြီးကလည်းထပြီးတော့ညာနာပြုတ်ခြင်းဖြစ်နေရတယ်ပုတုဇဉ်တဲ့စိတ်တရားလေးမတူဘူးကိုယ့်စိတ်ကိုယ်ကိုစဉ်းစားကြည့်လွန်ခဲ့တဲ့အနှစ်30ရာစိတ်နဲ့အခု60ရာစိတ်နဲ့ပြောင်းနေတော့ကိုယ့်စိတ်တွေကိုပြန်ပြီးစစ်ကြည့်ပါလားအဲ့တော့တခါတည်းအကျန်လူကလေဒီလူပဲဒီပါရမီပါတဲ့လူတွေကြီးပဲလူတွေအားလုံးကဆရာကောင်းနဲ့တွေ့ရင်ကိုယ်အတွေးကောင်းတဲ့ကကိုဘွားပြောင်းသွားတာကိုကအားလုံးကအခုလူတွေကလူဘွားကိုရောက်လာတဲ့လူတွေအကုန်လုံးကနဲတဲ့ဟိုကုသကံကောင်းတဲ့လူတွေမဟုတ်ဘူးမမျော်လင့်နဲ့ကောင်းတာတွေလည်းကိုကလုံးမိသွားတာလို့ကိုကအဲ့လိုမျိုးစိတ်ကောင်းလေးကိုမွေးဖို့ကိုပြင်ဆင်တဲ့လူတွေတွေ့ဖို့ပဲနောက်ပြီးတော့အလုပ်တစ်ခုလုပ်ရင်အဲဒါဒီအခုကဟာလေးကတခုဖြစ်သွားပြီနောက်တစ်မျိုးပြောင်းသွားပြီမြတ်စွာဘုရားခုနခြေပိုင်းတော့အတူတူလို့ပြောတာဒီတစ်ပိုင်းကဘာလို့ပြောရလဲလို့ဆိုတော့စိတ်ပိုင်းဆိုင်ရာမြင့်မြတ်ပုံပြောမလို့အဲ့တော့ तू ကမကြွေးဘူးဆိုတော့အဲ့လိုအစင်းနဲ့မခွဲနဲ့လူရဲတန်းနဲ့ဆိုတာအဲ့အလှူကံပုပ်ကိုရဲ့ဘယ်သူပဲဆိုပေါ့နော်လိုအပ်ချက်ကိုဖြည့်ဆည်းပေးတာဖြစ်တဲ့အတွက် तू စိတ်ချမ်းသာရင်ကိုယ်လည်းစိတ်ချမ်းသာမှာပဲကိုယ်စိတ်ချမ်းသာဖို့ကအရေးတဲ့သူစကြသာပေါ်ပိုရေးကြည့်တယ်ကိုကိုကနေပြီးတော့သူ့ကိုထောက်ပံ့လိုက်တဲ့အနေသားတစ်ခုကပြောတာပေါ့နော်အဲ့ဒါလေးကိုသူကမွေးစစ်ချင်တာပေါ့ဟောပေါ့ giving take ဆိုတာရှိတယ်မလားလူလောကမှာ no expectation any hope ပေါ့နော်
မတားကြီးမမျော်လင့်ထားနဲ့ကိုလုံနေတော့တန်တန်ကြဲလုံလိုက်ပြောချင်တာနောက်တစ်ခါသွားပြီအဲ့ဒါထိုးရနိုင်တဲ့ဒုတိယမှာအဲ့ရှင်းလင်းအောင်ဒီဟာလေးပြောတာအတ္တနဲ့ထိုးရနဲ့တင်းအဘယ်သူထင်မှတ်တယ်ဤလောကနဲ့တဝန်းကြီးပေါက်တော့ညီကုန်တယောက်ရှိတယ်တယောက်ကဝိရာကျောင်းကိုတက်တယ်ဟုတ်ပြီနော်တက်သွားပြီဒါပေမဲ့အဲ့ဒီဝိရာကျောင်းတော့တက်တယ်သူကသီလမရှိရုံမှတော့အကျဉ်းရှိတယ်ဝိရာကျောင်းတက်တယ်ကိုကျင်းတဲ့ကမကောင်းဘူးအဲ့ဒါဒီလားမရှိရုံမှာတော့ချင်းတယောက်သောသူဒီဝိရကျမ်းကိုမတက်ဝိရကျမ်းကိုမဆောင်ထားသီလရှိကောင်းမြတ်ဒါပေမဲ့ तू ကတော့စာမတက်ဘူးသီလရှိတယ်ကောင်းမြတ်တယ်အဲ့လူเนี่ยအခုနဲ့လို့ตาရေးထမင်းနာရေးထမင်းအလှထမင်းဟဟဲ့ဧည့်သည်တွေကိုပြုတော့ထမင်းလို့ဘယ်သူ့ကိုတွေးပါလဲလို့ပြောစဉ်းစားကြည့်လေတယောက်ကဝိရတက်တယ်ဒါပေမဲ့သီလမရှိဘူးတယောက်ကဝိရမတက်ဘူးသီလရှိတယ်ဘယ်သူ့ကိုတွေးပါလဲလို့ပြောသူကပြောတော့ထမင်းအဲ့တော့အရှင်ဂေါရမအဲ့တိလားရှိတော့ကောင်းမြတ်တော့ကိုကျင်တရားရှိတော့လူလင်အားပုံနာတို့ဒီတေအကုဏထမင်းလေးမျိုးကိုကျွေးပါမယ်ဖုရားအရှင်ဂေါရမထိုစကားသိမှန်တိလားမရှိရုံမှာတော့အရှင်ရှိတော့သူဟာပေးလူချင်းဒီကနေအဘယ်မှာကျိုးရှိရမှာလဲဟောအဲ့ဒီမှာတိသွားပြီနော်ဒီပွင့်ကအဲ့တော့အဓိကဟာကိုကျင်တိတ်ခါပိုရေးကြည့်တယ်ပေါ့နော်ဆိုလိုတာပြောချင်တာကိုကျင်တိတ်ခါကအခုပုံနာတွေကမြင့်မြတ်တယ်ဆိုတာမဟုတ်တော့ဘူးကိုကျင်းသိက္ခာမြင့်မြတ်တယ်ဆိုတဲ့ဟာရောက်သွားပြီသူကသူဒီမဖော်ပြီးဖရားနဲ့စကားပြောရင်းပြောရင်းနဲ့သူတကရောက်နေချုံနေပြီခုအတ္တလန္နာတဲ့ဟောမှသူဖရားကောက်ချက်ချလိုက်ပြီအတ္တလန္နာတင်သည်တဲ့ခြေဥစွာဇံမျိုးကိုလိုက်ဇံမျိုးကိုလိုက်ပြီးတော့ဝေဒကျမ်းတို့ကိုလိုက်ဝေဒကျမ်းတို့ကိုလိုက်ပြီးတော့အကျင့်ကိုလိုက်အဲ့ဒါအရေးကြီးဆုံးပဲအကျင့်ကိုလိုက်ပြီးတော့ငါပညာသောအမျိုးလေးပါးတို့ရဲ့စင်ကြယ်ခြင်းကိုတဖန်လိုက်ပြန်၏အဲ့တော့ပထမတော့သူကသူတို့ကဗြဟ္မဏမြတ်တယ်လို့ပြောတာဘုရားမင်းမင်းနဲ့ဘုသူမမမြတ်တော့အတူတူဖြစ်သွားတယ်ဒုတိယကဝိရာကျမ်းတိုက်ဝိရာကျမ်းတက်တဲ့လူကိုသူကဦးစားပေးပြီးတော့မြင်တာလေနောက်ကြကြတော့မဟုတ်ဘူးဝိရာကျမ်းလည်းတက်တယ်ဝိရာကျမ်းမတက်လို့ဖြစ်စေအောင်တော့အကျင့်သက်ခါကောင်းတဲ့လူဆိုရင်အကျင့်သက်ခါကောင်းတဲ့လူဦးစားပေးရမယ်ဆိုတော့ဝိရာကျမ်းတို့ကိုလိုက်ပြီးတော့အကျင့်ကိုလိုက်အကျင့်ကိုလိုက်ပြီးတော့ငါပညာသောအမျိုးလေးပါတို့ဤစင်ကြယ်ခြင်းကိုတဖန်လိုက်ပြန်ဤဆိုတော့လူ့ဘဝမှာဘယ်သူကမြင့်နေမြတ်တယ်ဆိုတာနာဇိဇဝသလောဟောတိနာဇိဇဟောတိပြမနောမွေးဖွားခြင်းဘိုင်ဘတ်ပေါ်တော့မွေးဖွားခြင်းလူကမြင့်ရှင်းမြတ်ခြင်းဖြစ်တာမဟုတ်ဘူးပုံနာဆိုတာလေမွေးဖွားခြင်းမြင့်တဲ့ပုံနာဖြစ်တာမဟုတ်ကမ္မုနာဝသလောဟောတိကမ္မုနာဟောတိပြမနောကမ္မုနာဟောတိပြမနောကမ္မုနာဝသလောတိဒီကုသိုလ်ကံအကုသိုလ်ကံကြောင့်သာလေအကုသိုလ်ကံကြောင့်သာလေရုပ်မှခြင်းဖြစ်ရပြီးတော့ကုသိုလ်ကံကြောင့်သာလေမြင့်မြတ်ခြင်းဖြစ်ရတာလို့မြတ်စွာဘုရားမိန့်တာအဲ့ဒီစင်ကြယ်တာစီပြီးရင်ပြည့်ညတ်တော့အမျိုးလေးပါးတို့စင်ကြယ်ခြင်းကိုတဖန်လိုက်ပြန်ပြီးဆိုတော့လူ့ဘဝကြီးမှာမြင့်ခြင်းမြတ်ခြင်းကိုကိုကျင့်တဲ့ခါနဲ့ဆုံးဖြတ်တယ်ဆိုတဲ့ဟာကိုရောက်သွားတယ်အဲ့ဒါကြောင့်စင်ကြယ်ခြင်းပြီးတော့မိန့်တော်ရှိတော့အတ္တလာနာစီစိတ်ဉာဏ်စီဖြစ်လျက်နော်မျက်နာမလဖြစ်လျက်လဲကုတ်ကျိုးလျက်အောက်သို့မျက်နာချလျက်ကြံမှန်လျက်စကားဆိုရင်မကြည့်တဲ့ပြည်နေဤတော့ပြောစရာစကားမရှိဘူးသသရချုံးတယ်လို့ပြောပြီးသားထိုကားနဲ့မျက်စောလေရဒီအတ္တလန္နလူနေကိုစိတ်ဖြစ်လျက်မျက်နှာမလာဖြစ်လျက်လဲကုတ်ကျိုးလျက်အောက်သမျက်နှာချလျက်ကြံမှန်လျက်စကားမဆိုသည်ကိုသိတော်မူ၍မျက်စောဖရာဒီလိုမိတ်အတ္တလန္နရေရှေးကရှေးတုန်းကဇာလောင်းပြန်ပြောပြမယ်ရှေးတုန်းကပြမှုတိကတော်ကြီးအတွင်းမှာသိရမူကြောင်း၌ကောင်းစွာတိုင်ပင်နေကြကုန်သောပုံနာမျိုးဟောပုံနာမျိုးဆိုမှတ်ဒီ9ယောက်တို့ဒီတဲ့ပုံနာမျိုးသားမြတ်ဤတပါးသောမျိုးတွေရုပ်ဤခုနလိုပေါ့နော်သူတို့ယူဆဆိုယူဆခဲ့တဲ့ဤလိုသဘောရှိသောရုပ်မှသောအယူသည်ဖြစ်ဤအဲ့လိုယူရင်ရုပ်မှသောအယူလို့ခေါ်တယ်အဲ့တော့အတ္တဆန်တော့ငါသည်ငါသာကောင်းတယ်ကျန်တဲ့လူမကောင်းဘူးလို့ပြောရတယ်အဓိပ္ပာယ်တူတူပါအဲ့တော့ရုပ်မှသောအယူသည်ဖြစ်ဤတဲ့မြတ်စွာဘုရားခုနသူရှုံးသွားပြီဒါမှမဟုတ်ခြေတော်ကဟာကိုပြန်ပြောပြအတ္တနာမင်းနဲ့တော့ဒေဝလာရသေးတယ်ဒေဝိလာကမဟုတ်ဒေဝလာရည်သေးသည်တောကြီးတွင်နဲ့သိရမုံကြောင်းနဲ့ကောင်းစွာတိုင်မြင်နေသောပုံနှံမျိုးရည်သေး9ယောက်တို့အားခုနကငါတို့အမျိုးမြတ်တယ်လို့ပြောနေတဲ့ပုံနှံမျိုးရည်သေး9ယောက်တို့အားပုံနှံမျိုးသည်သာမြတ်ဤတပါးသောမျိုးသည်ရုပ်ဤခုနပြောသောစင်ကြယ်ဤအမွေခံဖြစ်တော်ဤဆိုသောရုပ်မှသောအယူသည်ဖြစ်တတ်ဟုကြားသိရလေတယ်ဘသူကကြားတာတော့ဒေဝလာရည်သေးကကြားတာကြားတဲ့အခါကျတော့နော်ကြားတယ်အတ္တလန္နထိုကမင်းနဲ့တော့ဒေဝလာရည်သေးသည်စံမုတ်စိတ်ကိုရိပ်၍မောင်းသောအစင်းကြီးကိုပစိုးတို့ဝေ့ယုံကဒေဝလာရည်သေးရအလို
samosa ကိုရွေးပြီးအထက်တက်သောဖနက်ကိုစီးလေးရဲ့ရွှေပြင်းပြီးတော့တောင်မွေးကိုကင်နေတဲ့အဲသွားတာပေါ့နော်ခုနခုနှစ်ယောက်ရှိသူသွားမှာအယူမှန်းနေတဲ့လူရုပ်မှားတဲ့အယူရှိတဲ့လူရှိသွားပြီးတော့ပုံနှမ်းမျိုးရသစ်ခုနှစ်ယောက်တို့ရဲ့သွေးဝမိုးကြောင့်ပရောနဲ့ထင်ရှားပြစ်လေကြီးအသက်လာရင်တထိုးကမင်းနဲ့တော့ဒေဝရရသစ်ကြီးပုံနှမ်းမျိုးရသစ်ခုနှစ်ယောက်တို့ရဲ့သွေးဝမိုးကြောင့်ပရော၌ဇင်းညံသွားလေစင်ကြံလို့တော့ရဇင်းညံသွားလေအရှင်တို့ဤပုံနှမ်းမျိုးရသစ်တို့ဒီအခုဘယ်ကိုသွားကုန်သည်အရှင်တို့ဤပုံနှမ်းမျိုးသည်ယခုဘယ်ကိုသွားကုန်သည်မေးတယ်တိုက်ချာတာပေါ့နော်ထိုအတ္တလိုင်းနာထိုကပုံနှမ်းမျိုးရသစ်ခုနှစ်ယောက်တို့ဟာပုံနှမ်းမျိုးရသစ်ခုနှစ်ယောက်တို့ဤသူ့ရဲ့မိုးကြောင်ပရဝုန်၌ရွာသူသားငယ်ကဲ့သို့ဇင်းညံသွားလေအရှင်တို့ဤပုံနှမ်းမျိုးသည်ယခုကဘယ်လိုသွားကုန်သည်အဘယ်ကိုသွားကုန်သည်ဟုစုံနေသူကဘယ်လိုလဲဒီလိုမေးတာဘယ်လိုလဲပေါ့ယခုငါတို့ဒီသူတို့ကိုကျင့်စဲကုန်အောင်အကြံဖြစ်နေစဲမယ်ပေါ့နော်အတ္တလိုင်းနာထိုခါတဲ့ပုံနှမ်းမျိုးရသစ်ခုနှစ်ယောက်တို့ဒီမဲနဲ့တော့ဒီလိုလားရသေးဘူးမဲလဲမဲတယ်ဆိုတော့လေသူရုပ်ပြဖြစ်လေတော့သူရုပ်ပြဖြစ်လေတော့ချိန်စဲချင်အောင်เนาะအဲ့လိုလူများကိုချိန်စဲတဲ့အချင်းရှိတယ်အတ္တလိုင်းကအဲ့သူတို့ကခုနဒီလိုလားရသေးကိုသွားချိန်စဲတာအတ္တလိုင်းကပုံနှမ်းမျိုးရသေးခုနှစ်ယောက်တို့ဒီချိန်စဲတိုင်းချိန်စဲတိုင်းမဲနဲ့တော့ဒီလိုလားရသေးအထူးသဖြင့်သူတို့ကနေပြီးတော့ပြာဆင်းလို့မွဲနေပါစေအထူးသဖြင့်ပို့ပို့ပြီးလှလာချွေတောင်မွေးကန်တိုင်းပြီးတော့ပို့လှလာသူတို့ကမလာနဲ့ဆိုရင်လာလာသူကမင်းနဲ့ဆိုရင်ပို့ပြီးပွေးလာအထူးသဖြင့်ချွေးကျင်ပေါ်လည်းရှိအထူးသဖြင့်ကြီးရောပေါ်လည်းရှိပြောင်းပြန်နေဖြစ်နေတော့အတ္တနဲ့ထိုကပုံနှမ်းမျိုးရသစ်ခုနှစ်ယောက်တို့ကငါတို့ဤအကျင့်ကအချင်းကြီးဖြစ်သွားတကားငါတို့ဤမြတ်သောအကျင့်ဒီအကျိုးမရှိလေသွားတကားဟောသူတို့တွေးထားတာတွေကအလကားတွေဖြစ်ကုန်ငါတို့ဒီချေးခါကသူရုပ်ပြဖြစ်လေတော့သူရုပ်ပြဖြစ်လေတော့သူတို့ချိန်စဲလို့ရှိရင်သူတို့ချိန်စဲခံရတဲ့လူအချို့တို့ဟာပြာဖြစ်သွားတယ်ဤရသေးတော့တမှုထူးကြပြီတော့ငါတို့ကျင်စဲတိုင်းကျင်စဲတိုင်းအထူးသဖြင့်အလွန်အစင်းလာလာတယ်သူတို့ကဆဲလေအလွန်အစင်းလာလေသူတို့ကဆဲလေအထူးသဖြင့်ချွတ်ချွတ်ပဲကောင်းလေသူတို့ကဆဲလေအထူးသဖြင့်ကြီးညိုပဲကောင်းနေဖြစ်လာတယ်အရှင်ရသေးတို့ဤအကျင့်ဒီအရှင်းဒီမဟုတ်တဲ့ညတ်သောအကျင့်ဒီအကျိုးမရှိဒီမဟုတ်အရှင်တို့အနေနဲ့ငါ့အပေါ်၌ပေါ့စိတ်ပြင်းမှခြင်းကိုစွန့်ကြကုန်လောစိတ်နဲ့ပြင်းမှလာဟိုပုဂ္ဂိုလ်စိတ်ပြမခြင်းကိုငါတို့ဆုံးပါကုန်၏အရှင်သူသည်ဘသူဖြစ်ပါစေမေးကုန်အဲငါတို့မင်းပေါ်မှာမပြမတော့ပါဘူးသင်ရဘသူလဲပေါ့ငါနာမည်တော့မဲနဲ့တော့ဒေဝလာယသိဟူ၍အရှင်တို့ကြားဘူးသည်မဟုတ်တော့လို့ဆိုအရှင်မေကြားဘူးပါ၏အရှင်တို့ကျွန်တော်သည်ဒေဝလာယသိပါပဲကြားဘူးလဲဆိုထိုအတ္တလန္နာထိုကပုံနှမ်းမျိုးယသိခုနှစ်ယောက်တို့သည်မဲနဲ့တော့ဒေဝလာယသိကိုချီးခိုးရအားထုတ်ကြကုန်ခုနကတော့ဆဲတာနော်အခုတော့တခါချီးခိုးတာဖြစ်သွားပြန်ပြီသူတို့ကဲလူစိတ်ကမခက်ပေဘူးလားအခုနကတော့ဆဲပြီးတော့မင်းနဲ့ပါသေးတယ်အခု तू ကလည်းတကိုးကြီးရောဘာဖြစ်တော့ချီးခိုးရင်အာထုတ်တယ်တဲ့အဲ့ဒါထိုအတ္တလန္နာထိုကမင်းနဲ့တော့ဒီဝလာရသေးသည်ခုနှစ်ယောက်ကုန်သောပုံနှမ်းမျိုးရသေးတို့ကိုအရှင်တို့တော်ကြီးအတွင်သိရမိုးကြောင်းလာကောင်းစွာတိုင်မနေကြသောပုံနှမ်းမျိုးရသေးခုနှစ်ယောက်အားပုံနှမ်းမျိုးတည်တံမြတ်တယ်ဟာလားသူတို့ကပြောလားအရှာမျိုးကရုပ်တယ်ပုံနှမ်းမျိုးတိတာဖြူစင်တယ်သူတို့ဘာအမျိုးတွေကမဖြူစင်ဘူးမဲနေတယ်ပုံနှမ်းမျိုးတိတာစင်ကြယ်တယ်ပုံနှမ်းမဟုတ်သူတို့မစင်ကြယ်ဘူးပုံနှမ်းမျိုးတိတာမြမာကြီးရဲ့ตาရင်ဖြစ်တယ်ခရင်းကနေပေါက်ဖွားလာတဲ့သူများဖြစ်တယ်မြမာမပေါက်ဖွားသူတို့ဖြစ်ကြတယ်မြမာဖန်ဆင်းတဲ့သူများဖြစ်ကြတယ်မြမာရဲ့အမွေခံကြတယ်ဤလိုသဘောရှိသောရုပ်မှသောအယူဝါဒသည်ဖြစ်ယူသောအကြောင်းကိုအကျဉ်းတို့ကြားရယူသောစကားကိုပြောဆိုအရှင်မှန်ပါ၏ဟုဆိုကြတယ်သူတို့တော့အဲ့ဒါကိုသူတို့ပါဠိလိုကတော့မှတ်ထားဖို့ကောင်းတယ်။ဒါဥစ္စာကမြန်မာလိုသင်လိုက်တာတော့လွယ်တော့လွယ်တော့ပါရဲ့ဒါပေမဲ့ပါဠိလိုလေးဆိုလို့ရှိရင်ဗျမနောဝတိထောဝန်နောအဲအဲ့လိုမျိုးပေါ့နော်။တခြားလူကဗျမနောဝတိထောနော်အခြားသူကခီနောဆိုပြီးသူကအဲ့လိုမျိုးသုံးတယ်ပါဠိလို။အဲ့တော့ဒါအရှင်တို့ဒီအမိဒီပုံနှမ်းနောက်တခါဘယ်ရောက်တော့ဆိုတော့ရောက်မှတော့အယူအဆဖြစ်ပြီးတော့ကျွန်တော်ကြားရဦးစကားကိုပြောဆိုအရှင်မှန်ပါ၏ဆိုကြကုန်၏အဲ့မှန်တော့ပြောပြတယ်အရှင်တို့ဒီတဲ့အမိဒီပုံနှမ်းမျိုးယောက်ျားကိုတန်ဝါသပြုပုံနှမ်းမျိုးမဟုတ်တော့ယောက်ျားကိုတန်ဝါသမပြုဘူးသိကြပါကုန်၏နော်မသိဘူးနော်အဲ့မှာဒီဟာလေးနဲ့ပတ်သက်လို့ကိုချင်းသက်ခံနဲ့ပတ်သက်လို့ရှိရင်တော်တော်လေးဖုံးကြီးနေမှာလည်းပြဿနာရှိတယ်
ချေတော့ကဟာပေါ့ဘုံကြီးဆိုလို့ရှိရင်နဲ့ဝင်းနေတဲ့ခါပေါ့ဒီလေးစားဆရာတော်ကြီးတို့ပစ္စည်းတောင်းခိုင်းအမေရှိရပဲတောင်းတယ်အဖေရှိရတခါမှမတောင်းနဲ့ဘာလို့ဆိုအမေရတော့ကိုယ်အမေသေးကြတယ်လေအဲ့နဲ့ဟိုတခါကြီးကပြောတယ်ဘုံကြီးကိုရှိတယ်တခါမှမတောင်းမလားငါလည်းမင်းအဖေပါကွာပေါ့အဲ့ဆိုတော့မဟုတ်ဘူးတဲ့အမေရှိရပဲအလူခံမယ်ပေါ့နော်ဘုံကြီးကအဖေရှိရလူမကောင်းနဲ့အဲ့ဒါစိတ်မချလို့ပေါ့အဖေကိုအဲအဲ့ဒါပဲဒီစကားအဲ့နဲ့ပြောတဲ့အခါကျတော့အာမင်းမေတာမေးတော့ကွာတဲ့တခါကြီးကလည်းစိတ်ညစ်ပြီးဘုန်းကြီးကိုပြောတာဒါပါတော့အဲ့မှာအမိဒီပုံနှမ်းမျိုးရရကတော့ဖြီးပုံနှမ်းမျိုးမတော့တောင်းတမ်းပြူတိကြပါကုန်ရင်တော့အရှင်မတိကြပါကုန်အရှင်တို့ဟိုအဖွားဒီ90မြောက်တော့အဖွားတန်တော့ပုံနှမ်းမျိုးကြောက်တော့တောင်းတမ်းပြူပုံနှမ်းမျိုးမကတော့ရရတောင်းတမ်းပြူတိကြအဲ့တော့ဦးစင်းတို့အခုကြည့်လေဘာဘိုးဘေးဘီပင်ဘောင်ဘောအဖေရဲ့အဘိုးရဲ့အဘေးရဲ့ဘီရဲ့ဘင်းရဲ့ဘောင်ရဲ့ဘောရဲ့ဆိုပြီးတော့ဆွေ90မျိုး90ဥသူဘယ်သိပါမလဲအဖာကြီးတော့ဘာဘိုးဘေးတော့ဆိုရင်ဥသူမသိတော့ဘူးသိလားဘုပ္ပကဘောင်ဘောတွေပဲရတော့မှာအဲ့တော့ဘလောက်စစ်တယ်လဲဥသူမစစ်နိုင်တော့အရှင်တို့အဖဒီပုံနှမကိုတောင်းသားပြီပုံနှမမဟုတ်သူတောင်းသားမပြူသိကြပါဘူးမသိပါဘူးလေအရှင်တို့ဖိုးဒီ90မြောက်တော့အဖိုးတန်အောင်အဲ့လိုပုံနှမကိုတောင်းသားပြီပုံနှမမဟုတ်သူတောင်းသားမပြူသိတယ်လားမသိပါဘူးလေအဲ့အရှင်တို့ကိုဝင်းဒီပုံရှင်းရအောင်သိကြကုန်တော့မသိပါဘူးတဲ့ဒီလောကနဲ့မိဘတို့ဒီတန်ဝါသပြုသွားပြီးပေါင်းစုံကြကုန်ပြီအမိဒီလည်းဥရုပံပွင့်စေပြီရောက်အပ်တော်သတော်ဝါဒီလည်းရှိယူဒီဤတို့သုံးပါသောအကြောင်းတို့ဤစီဝေးမိခြင်းကြောင့်ကိုဝင်းသက်ဝင်ယူတည်ခြင်းဖြစ်ပါယူဆိုကြကုန်၏အဲ့တော့အရှင်တို့ထိုရောက်လာသောဝင်စားမိသတော်ဝါလေးဒီပရိသန်တွေဒီမဲ့ကိုယ့်ရဲ့ဘိုက်ထဲမှာရောက်လာမဲ့ကလေးဒီမင်းဒီဟူ၍၎င်းပုံနာဒီဟူ၍၎င်းကုံတယ်ဒီဟူ၍၎င်းစင်ရသူလူတွေလည်းကောင်းတိကြပါကုန်တော့ကိုယ့်ရဲ့ကိုယ့်အိမ်ကိုလာနေမဲ့ကလေးပေါ့နော်အဲ့ဒါဘယ်သူကနေပြီးတော့ဒီအမျိုးလေးပါးထဲမှာဘသူကနေဘသူဖြစ်မဲ့ဆိုတာမသိဘူးစမ်းနေပေါ့အရှင်ထိုးဝင်စမ်းပြီးသတ္တဝါကလေးသည်မင်းလားပုံနာလားကုံတယ်လားသူစင်ရလားလို့မသိပါပေါ့ဒီလိုမသိဘူးဆိုရင်အတင်တို့ဒီဘယ်သူတို့ဖြစ်ကြကုန်သည်မင်းတို့ကဘယ်သူတွေတော့ဆိုတော့မသိဘူးအရှင်တို့ဤလိုပြည့်တည်ရှိတော့အရှင်တို့ဘယ်သူတို့ဖြစ်ကြကုန်သိရမသိဘူးတဲ့ကျင်တို့ဘယ်သူတို့ဖြစ်ကြကုန်မသိကြပါဘူးဆိုကုန်ဤအေးတဲ့အတ္တလာနာဤတဲ့အဲ့ဒီမဲနဲ့တော့ဒေဝလာယတိကဤမိမိရဲ့ဇာအမျိုးဝါဒ၌မေးစီစရာကုန်သည်ရှိတော့အယူ၌တည်စရာကုန်သည်ရှိတော့အယူကိုပြောစရာကုန်သည်ရှိတော့ထိုခုနှစ်ယောက်သောပုံနာမျိုးသည်ပြည့်စုံစွာမဖြေချနိုင်ကုန်မှန်ကောင်မဖြေနိုင်ဘူးလေသူတို့ကအမျိုးဇာဆင်ကျယ်တယ်ပြောနေတာယခုကငါကမိမိရဲ့ဇာအမျိုးဝါဒ၌မေးစီစရာသည်ရှိတော့အယူ၌တည်စရာသည်ရှိတော့အယူကိုပြောစရာသည်ရှိတော့တင်သည်အဘယ်မှာပြည့်ပြည့်စုံစုံဖြေချလာနေတဲ့တန်ဒီတင်သည်တဲ့တင့်เสียရနဲ့တကွရင်းခုနှစ်ယောက်သောယသိတို့ရောင်းမကောင်ပုံနှမ်းမှုရောက်မမမီသေးဆိုတာအဲ့ဒီပုံနှမ်းတွေရဗျာအခုနဟိုခြေတုံးကပုံနှမ်းတာပေါ့ခုနှစ်ယောက်ကရောင်းမကိုကင်လိုက်ပြီးတော့တဲ့ရောင်းမကင်ဝါရဆိုတာဖတ်ကြည့်တော့အဲတိရွက်တွေပါလေပေါ့နော်အဲရောင်းမကင်ပြီးမှုရတဲ့ကကျက်သွားတာမျိုးလို့အဲ့ဒီဝါရတခုတော့အဲ့ဒီပုံနာခုနှစ်ယောက်အဆင်မြင်သလားမင်းနဲ့မင်းဆရာလုံးဝမမိသေးဘူးတဲ့ရင်းခုနှစ်ယောက်တော့ရသေးလို့ရောင်းမကံပုံနာပြောင်းမြမမိသေးဘူးဆိုတော့မူဤသို့မဲ့သည်ရှိတော့အတ္တလနာလူတွေမြတ်စွာဘုရားကိုအရှင်ဂေါရမနှစ်သက်ဖို့ရှိပါပြီစွာအရှင်ဂေါရမကျွန်ုပ်ဒီယနေ့မှစပါပဲအသက်ရှင်သမျှကာလပတ်လုံးယန္နာသုံးပါးကိုကိုယ်ခွယ်စိတ်ကချင်းရောက်သောဥပဒကဒါကဝိမှတ်တော်မှာလောလို့ရှောက်တယ်တဲ့ဆိုပါစို့ဒီပုဂ္ဂိုလ်တရားလူမရအောင်သိတယ်မလားသူကပြဿနာရှင်းနေရတဲ့ကိုပဲတရားကိုမပါဘူးအခုကတရားမပါဘူးအခုဒီတုတ်တံမှာဘာတရားပါတယ်လို့ဆိုတော့လူသားအားလုံးကအတူတူပဲဆိုတော့ message သူများကအထင်သေးတဲ့စိတ်နဲ့မဆက်ဆံပါနဲ့လူသားအားလုံးကိုဓာတ်ထူထားပါဆိုတော့ဝါရလောက်ပဲပါတယ်နိဗ္ဗာန်ရောက်ကြောင်းရဲ့လို့အထီးမပါဘူးဒါပေမဲ့နိဗ္ဗာန်ရောက်ကြောင်းအတွက်အချိန်ကအကြဆုံး message ပဲပါတယ်ဒီအတ္တရဏတုတ်ကအဲ့တော့လူတွေကဦးစင်းတော့ဒီတုတ်ကြီးကိုတုတ်တံကြီးကအချိန်ကြီးဖတ်လိုက်ရတယ်ကိုယ်စနောတိရမြတ်စွာဘုရားနိုင်သွားတယ်ကွာဒါခါကြီးကငါတို့ဖွေရကကောင်းသားပဲတော်သားပဲဆိုတာမျိုးတွေပဲဖြစ်ခြင်းဖြစ်မှာအတိညာအဲ့လိုမဟုတ်ဘူးမြတ်စွာဘုရားသူတို့ကိုလေကရုဏာထားပြီးတော့အစွဲလန်းကြီးရဲ့လူတွေကိုအစွဲလန်းလေးချွတ်ပြီးတော့မှသာတူညီမြစိတ်ကလေးရှိပါစေမေတ္တာပို့နိုင်ပါစေဆိုတဲ့အစင်းလောက်ပဲမြတ်စွာဘုရားဟောလို့ရတာဒါကြောင့်သူကနောက်ဆုံးတော့ဖခင်ကိုရှင်ပြန်တဲ့လူတွေဘဝကနေပြီးတော့ကိုယ့်ကိုယ်စီကတ်တဲ့ဥပဒကဒါရကလောက်ပဲအမှတ်တော်မူပါတော့ရောက်လာတော်တမှန်ဖြစ်တာလည်းမပါဘူးတက္ကရာကအနာဂံရောင်းတာဖြစ်တယ်မပါဘူးဦးစင်းတို့က
လူတွေဖြစ်လာတယ်ဗုဒ္ဓဘာသာအခြေခံစိတ်ရှိတယ်ဗုဒ္ဓဘာသာတရားတော်တွေကိုလေးလေးနက်နက်ဆွဲရှိတဲ့နာကျင်တဲ့ဆရာပြောမယ်ဆိုလို့ရှိရင်အင်မတန်သာသနာပြုစိတ်ဓာတ်ရှိတာအခုဦးဇင်းတို့ကဒီ Facebook ပေါ်လာတဲ့အခါကျတော့ Facebook တမှာဦးဇင်းတို့ကျောင်းသူကျောင်းသားတွေကနိဂယ်စာတန်းလေးရေးတာလေးတင်ထားတယ်လေတချို့လူတွေကအရင်စိတ်ဝင်စားတယ်ခနေ့တော်မေးတဲ့တက္ကသိုလ်တစ်ခုကအရှင်မအဲ့ဟာဘလို့ရေးတာတော့ပေါ့အတက္ကသိုလ်အရှင်ကြီးကမေးတာနော်မာဝိဇ္ဇာတွေကများတော့ဒီလိုမှပဲရေးတာတကယ်တမ်းကျတော့အဲ့ဒါလောက်နဲ့ကိုသူကဝမ်းနေတာနေတချို့ဆရာတော်ကြီးတွေစာတတ်တဲ့ဆရာတော်ကြီးကပြောတယ်အာလူတွေပေါ့နော်မြန်မာလိုသင်မြန်မာလိုတွေးပြီးတော့ဖျားစာတွေကိုဖတ်တာလေအင်မတန်အကျိုးများပါလားတဲ့သူတို့အဲ့လိုပြောတယ်ဒါကဒီလောက်ပြောရကိုဦးဇင်းတို့ကတော့အကျိုးကျင့်တတ်တယ်ဒီလောက်ပဲဒါကတော့ဒီလောက်မကဘူးပေါ့ကုသိုလ်တွေကဦးဇင်းတို့ဒါဇွဲရှိကြီးတဲ့စာတွေသင်တာကအင်မတန်မှကောင်းပါတယ်အဲတကယ်လည်းပဲအကျိုးများတယ်ပေါ့နော်ဦးဇင်းမြင်တာတော့အကျိုးများတယ်ဒီမျိုးများတဲ့ဟာတွေကိုဦးဇင်းတို့ဒီလိုဇွဲရှိကြီးနဲ့လိုက်တဲ့အတွက်အဲဂျေဇုတင်တယ်နောက်ပြီးတော့ကျမ်းမာရေးကောင်းတာကိုလည်းဝမ်းသာပြီးတယ်ကျမ်းမာရေးမကောင်းရင်လည်းဘယ်တော့စိတ်ထားရှိကြီးမရဘူးနော်ဒါကြောင့်မလို့ကျမ်းမာရေးလည်းအထူးဗီယူဆိုင်ပါဘာလို့ဆိုတော့ဦးဇင်းတို့စာသင်သားတွေက16တိတယောက်မှမပါဘူးဒီတော့အဲ့ဒါကြောင့်မလို့ကျမ်းမာရေးတော့အမြဲရေးကြည့်ပါတယ်ဒါကြောင့်မလို့အဲအလုံးလည်းကျမ်းမာပါစေဒီလိုလည်းပဲဘုရားစာတွေကိုကျမ်းမာမှာနဲ့စိတ်ပါလက်ပါပေါ့နော်မပြတ်မခွင်နဲ့နာကြားနိုင်ပါစေလို့ဆုတောင်းပေးဖြင့်ဒီနေ့အတ္တနာသုတ်ကိုအဆုံးသတ်ပါတယ်ကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေအာဒုတာဒုတာဒုပါဗျာဆရာတော်ကြီးနေတကွာကြောက်ရွံ့လာကြသောယဟန်တန်ကများနှင့်ဓမ္မမိတ်ဆွေတဏ္ဍသူတဏ္ဍသားပါမီရှင်သူတော်ကောင်းပေါ့ဘူး93ကြိမ်မြောက်တိနိကာယဝေဒဟုတင်နန်းကိုအောင်မြင်စွာပြီးဆုံးခဲ့ပြီဖြစ်ပါသဖြင့်ဗုဒ္ဓသာသနာစိရန်တိတု3ကြိမ်မြတ်စွာဘုရားဓမ္မတာဝနာကုသိုလ်ကိုအမျှပေးဝေကတင်နန်းကိုရုတ်သိမ်းကြပါယံရူသေးလေးစားစွာရှာအပ်ပါသည်ဖြင့်ဗုဒ္ဓသာသနာ ဆီရန်တိတ္တု ဗုဒ္ဓသာသနာ ဆီရန်တိတ္တု ဗုဒ္ဓသာသနာ ဆီရန်တိတ္တု ကုသိုလ်ကုသိုလ်ကျွန်မ group ထဲမှာပြောထားပါမယ်နော်။ဟုတ်ကဲ့။ maybe ပြောထားပါမယ်ဟုတ်ကဲ့။ Okay, ဟိုဆရာတော်ဖျားဆစ်စင်ထွက်လာ။ Okay, ကျွန်မချမ်းသာကြပါစေ။ Okay, ရှင်ကျေးဇူးတင်ပါတယ်။ဘိုင်နော်။ဘိုင်ပါရှင်။ဟုတ်ပါသေး။